ကျေးဇူးတော်ရှင်အေကမဟာပဏိတာမောဂုတ်ဆရာတော်ဖျာကြီးအမရပူရာမြို့မင်္ဂလာရိပ်သာဓမ္မယုံကြည်ပေါ်တွင်10ရက်12လ60ခုနှစ်၌ဟောကြားဆုံးမတော်မူသောတဏှာမာနချုပ်ဒိဋ္ဌိပြုတ်ရေးတရားတော်သမုဒ္ဒနာကောတာရှိတယ်ဆိုတာတရားနာဘူးတဲ့ပုဂ္ဂိုလ်မှန်ကခန္ဓာကိုယ်ရှိတဲ့ပုဂ္ဂိုလ်မှန်ကရကြွယ်သိညာလို့မပေါ်ဘူး။သုဒ္ဓရကတိတို့သမုဒ္ဒနာကောတာတဲ့မှာကိုယ်တစ်ခုရှိနေသေးတယ်ဆိုတာသိကိုရေးကြည့်ပါလေ။သမုဒ္ဒနာကောတာတဲ့ဘာရှိနေသေးလဲဆိုဆံမင်းထဲမှာငါးဝိုင်းနေတာရှိတယ်။သွားတဲ့မှာရောအဲ့တော့ဒီဃာရမတို့သုံးဆန်းခေါ်သာသာသိရင်မပြီးသေးဘူး။ငါးဝင်းနေတာသိမှသောတာပန်ဒီမှာသုံးဆန်းခေါ်သာသာသိရင်မပြီးသေးသုံးဆန်းခေါ်သာသာတစ်ခုတစ်ခုထဲမှာဘာဝင်နေပါလဲ။ငါးဝင်းနေတာကိုလည်းသိဖို့ရေးကြည့်ပါသေးတယ်။အဲ့ဒီငါးဝင်းနေတာကိုသိမှသက္ကာယဒိဋ္ဌိကပြုတ်နေ။ကဲဒကာမတို့တရားစပါပြီတဲ့သစ္စာသုံးကံကိုဒါသသိပါရဲ့ဆိုရင်းနဲ့မပြီးသေးတာလည်းရှင်းရတယ်ပြန်ပါတခုတခုသောကွတ်ထားတာနဲ့ဘာဝင်နေဒါကြောင့်ငါမေဆံမင်းတွေငါမေစုစုလေးဖရာကြီးသွားစီရအောင်နဲ့ငါမေလည်းလို့ရရောက်ရဘုရားကျွတ်စီခြင်းကျုံးလာဆိုပြီးဆံမင်းရဲ့မှာငါဝင်နေတာသင်္ချာသာသနာ့ဘာလေးတွေကတို့အဲလက်ဆက်ကလေးတွေလောက်ပြီးတကလားသွေးဖြည့်ပြီးတကလားဝတ်ကြငါပဲသွားလေဆိုတော့သွားရင်မှလည်းငါဝင်နေတာမသင်္ချာဘူးရုပ်သာဆိုငါပဲကူလေဆိုပြီးတကလားသုဒ္ဓမသွားပြီးတကလားငါဝင်နေတာတော့မရှိဘူးလားဒါပြန်သုံးတဲ့ကတည်းကသိရမယ်ငါပြုတ်ပါမလားလို့မေးရင်မနေစီကြငါမပြည့်သေးလို့ရှင်ပြန်ဘုရားတရားဓမ္မတွေငါပဲလေးပါးတကမပြည့်သေးလို့မှတ်လိုက်စမ်းပါငါမပြည့်သေးရင်အပဲလေးပါးတကမပြည့်သေးဆိုတာရှင်းဒါကြောင့်ဘုရားတရားဓမ္မတွေသုံးခဏကတည်းကသမထကိုကြိုးစားရုံနဲ့အဲမှာငါဝင်နေတာမဖြုတ်ခဲ့ဘူးရှိတော့ငါဆိုတဲ့သက္ကာရိတိကိုတဲ့ဒဂရမတွေကသုညိုင်တဲ့ဤနဲ့မဆုတ်ကြလို့ရှိရင်ဒဂရမတွေသမထကုသိုလ်သာဖြစ်၍နိဗ္ဗာန်ရောက်ကြောင်းငတ်ကုသိုလ်မဖြစ်နိုင်ဘူးဆိုတာသူတို့ဖြတ်ကြမှတ်သမ်းပါဘုရားဒါသိရင်ဒီဘုရားသံမီရာပြင်ယနေ့ဒီကားလို့ဆိုရင်အဲ့ဒီသက္ကာရိရှိဆိုတဲ့ငါဝင်နေတဲ့သက္ကာရိရှိကိုဒဂရမတွေကမဖြစ်ဘူးလို့ဆိုလို့ရှိရင်ဖြင့်နိဗ္ဗာန်ကိုလည်းမသိတော့ဘူးလို့မှတ်ပါသက္ကာရိရှိမဖြစ်နိုင်တဲ့ပုဂ္ဂိုလ်ဒီနိဗ္ဗာန်လည်းမသိပါဘူးသက္ကာရိရှိမဖြစ်နိုင်တဲ့ပုဂ္ဂိုလ်ဟာနိဗ္ဗာန်မှမသိဘဲနဲ့ဒဂရမတွေနိဗ္ဗာန်ရောက်လိမ့်မယ်မျက်မှောက်ပြုလိမ့်မယ်ဆိုတဲ့စကားသုံးလို့နှုံးလို့ကိုဖြစ်နိုင်ပါအဲ့ဒါလေးသိချာသိရမှာ။ဩနိဗ္ဗာန်သိရင်ဒိဋ္ဌိပြုတ်တာသိမှနိဗ္ဗာန်ကိုလည်းရောက်နိုင်တယ်။ဒိဋ္ဌိပြုတ်မှလည်းနိဗ္ဗာန်ရောက်နိုင်တယ်။ဒိဋ္ဌိကြောင့်သိမှလည်းနိဗ္ဗာန်ရောက်နိုင်တယ်။ဆိုတဲ့ဥစ္စာကိုမိဒိမဘာနာသပါရိတော်မှာသေသေးချာချာလာပြီးဒီကလာသားရဖြစ်လေသောကြောင့်နိတရားနာရတဲ့တရားဓမ္မတွေအတွက်မှာဖြင့်ငါတို့သည်ဒိဋ္ဌိရဲ့ပြုတ်တော့မှာပဲပြုတ်ပြီနဲ့ဆိုရင်လည်းဒီနိဗ္ဗာန်ရောက်ကြောင်းအကျင့်ကောင်းငါတို့ရတော့မှာလေဒီကျင့်ကောင်းငါတို့ကြိုးစားကျင့်လိုက်ရလို့ဖြစ်ဖြစ်လူရာကြီးဖြင့်အရောက်ကြီးရောက်တော့မှာပဲဆိုတာသေသေးချာချာမှတ်ပြီးနာကြပါဒိဋ္ဌိဆိုတာကဓမ္မတို့သင်ရှားရှိတဲ့အချက်ကနေတာဆံမင်းအသင်ရှားရှိအဲ့ဒီထဲမှာငါဝင်နေပါအထင်ရှားမရှိဘူးလားသုံးဇန်ကုဒါသာသဘောနဲ့ထင်ရှားရဲ့အဲ့ဒီထဲငါကွာဆိုတာလေးကဝင်နေပြီငါဆိုတဲ့ဒိဋ္ဌိလေးက
အဲသုံးဇာတ်ဘုံဘုံတော့အပုံတိုင်းမှာငါဥငါအဲငါအွေငါအစီစသဖြစ်နေတဲ့ဝိနည်းတော်ကြောင့်ဩဒီငါရှိတဲ့ကာလပတ်လုံးဖြင့်နိဗ္ဗာန်အမြဲတမ်းကွယ်နေလေရဲ့ဆိုတာမှတ်ထားရှင်။ငါရှိနေနိဗ္ဗာန်အမြဲတမ်းကွယ်နေတဲ့တရားလို့ဆိုတာအာလုံးဒါကျင်တရားဓမ္မတွေရဲ့လေးလေးစားစားမှတ်ပါ။ အဲ့ဒီလိုဘုရားရှင်ကိုယ်တော်မြတ်ကြီးကတက္ကရာတိရှိဆိုတော်များကဘယ်နေရာမှာမရှိပါဘူးနဲ့ရှိလို့ရှိရင်ဖြင့်ငါဘုရားအစိုးရင်ကြောင့်ကြတော်မူခြင်းဟာတက္ကရာတိရှိနေတာအစိုးရင်ကြောင့်ကြအစည်းဆုံးပဲလို့ဆိုပြီးသတ္တိယဝိယောမထောတေရှမနောဝမတ္တကေတက္ကရာတိသင်္ခါနာယသတ္တဝိစုပရိပဇေဆိုတဲ့ဥစ္စာအာလုံးကဆရာတော်များရောဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ယေရီကြီးပြောလို့ဆိုလို့ရှိရင်နော် တကယ်ရေးဆိုတော့ယဝသံနဲ့ထိုးလိုက်တာတောင်မှဖြည်းဖြည်းနဲ့ဖယ်ခြင်းဖယ်ပါဘုရားဆံမင်းနဲ့ငါဝင်တယ်ဒါသွားတဲ့ငါဝင်နေတာမိုးရိုးတဲ့ပြင်တဲ့ငါဝင်နေတာဒီတဲ့ယေကြီးချုပ်ပါကွာဆိုတော့ယေကြီးကမဟုတ်ဘူးလားဟုတ်ပါဘူးဗျာဒါကြောင့်မနောကမတ်တကယ်ဥဖောင်းသူများကသေဖို့ဆဲလိုက်မိလေးတော့လိုက်ဆဲလိုက်တော့လိုက်တဲ့ခါကြလို့ဖြင့်ကိုယ်ကိုကျင်းမမီးပွားလေးလွန့်လာတော့ဥဖောင
နေလာပေမဲ့မနှိမ့်ရင်နေပါကွာဘယ်ကခံနေတဲ့ငါးဝင်းနေတာလေးအရင်နှိမ့်လိုက်ပါဆိုတော့ဓမ္မရပဂရိသေးတဲ့တက္ကရာရိသေးရရှိဥပါဝံဘယ်သေးရရှိပါဘဂရီဘဲတဲ့သက္ကာယဒိဋ္ဌိဘဲကကြီးတယ်ဆိုတာသဘောကျလား။ဒါကြောင့်ယနေ့အရေးကြီးတဲ့အချက်ကိုမနေ့ကလည်းပြောခဲ့ပါတယ်။ယနေ့အဲ့ဒီကဆက်လက်ပြီးဒီကလာအဲ့ဒီဝိသနိဗ္ဗာန်ကြောင်းနိဗ္ဗာန်အပြင်ရှားရှိကုန်။ခန္ဓာယဉ်ဉာဏ်တို့မရှိကုန်။နိဗ္ဗာန်ဆိုတဲ့တရားကတော့ပြင်ရှားရှိကုန်လေတကကျွဲဥလာဘူးတို့ကတိတ္တူပါအောင်လို့နာကြတယ်နော်။မှန်ပါပါသောတာပတ္တံဇေယျာလုံးယနေ့ပြောကျင်တာလေးကဘာဝမနေ့အဆက်ကလေးပြောကြမယ်နော်သတ္တရဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ဤစိတ်နေစိတ်ထားတမျိုးဥစ္စေရဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ဤစိတ်နေစိတ်ထားတမျိုးဘယ်နှမျိုးပါလဲသတ္တရဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ဤဥစ္စေရဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ဤစိတ်နေစိတ်ထားဗန္နေရှိပါအဲ့ဒါလေယနေ့ဥပုံနေမှာလာနိုင်တဲ့ပုဂ္ဂိုလ်များငါတို့တွေကလည်းဆိုရင်သံဃာကအစတန်ချောင်တွေ့အောင်ခြေခဲ့တယ်လို့ဘုရားကလည်းဟောတယ်ဘုရားတွေလည်းကင်းပါပါလို့တဲစုအမှောက်နဲ့အမြပွင့်ခဲ့တယ်လို့ဆိုတာလည်းဘုရားဟောတယ်တဲ့ဒီထဲမှာတစုံနဲ့မတွေ့တစုံနဲ့တွေ့လို့စွတ်တမ်းဝင်ဖို့ရတော့ဘာဖြစ်လို့ဝင်ခဲ့တုံးလို့ကိုယ်ကြောင့်ကိုယ်စဉ်းစားပါဘုရားတွေနဲ့တာမဟုတ်ဘူးနော်မှန်ပါပါသာသနာထားခဲ့တဲ့ဘုရားတွေလည်းရှိတာပဲမှန်ပါပါသာသနာထားခဲ့တဲ့ဘုရားတွေလည်းရှိတာပဲအဲ့ဒီကဲမန္တေတို့လူဖြစ်ခဲ့၊နတ်ဖြစ်ခဲ့၊တိရိစ္ဆာန်ဖြစ်ခဲ့အပင်ရင်းနေခဲ့ဆိုတော့တခါကြီးစွတ်တောင်းဝင်တဲ့ဘုရားသူ့ဒီဘုရားတွေရောက်ခဲ့ကြတာနဲ့ကျုံးနဲ့ဆုံးခဲ့ကြရတယ်ဆိုတာမှန်ပါပဲသို့သော်ဘယ်နဲ့ကြောင့်ဘုရားနဲ့တွေ့မကျုပ်တရားနဲ့တွေ့မကျုပ်သာသနာထားခဲ့ခြင်းကြောင့်တန်ဃာတွေရှိရပါရဲ့သားနဲ့ဒီကရမရေခုတဲ့တိုင်နဲ့ခန္ဓာဝန်တန်မ96ပါးလမ်းကြောင်းသွားနေရပါလိမ့်မယ်ဆိုတဲ့မေခွန်းထုတ်ဖို့လိုလာပါဘာငယ်ခန္ဓာဝန်တန်မနော်ဒီကံကြီးကများတော့ထားပြီးသွားမနေရဘူးဒီလူတရားမလာကြရဲဆိုလို့ရှိရင်ဖြင့်ကိုယ်ခန္ဓာကိုထမ်းမှာခဲ့ရဩဘာရာဝေပြင်းဆက်ခန္ဓာဆိုတဲ့အတိုင်းခန္ဓာကြီးထမ်းပြီးကြတော့လာခဲ့ရတာခန္ဓာကလည်းအနိစ္စလားအနိစ္စလားမေးတော့အနိစ္စခန္ဓာကြီးဆန်းဒုက္ခလားဒုက္ခလားလို့မေးပြန်တော့ဒုက္ခခန္ဓာကြီးဆန်းလာခဲ့ရတယ်အနတ္တလားအတ္တလားလို့မေးပြန်တော့အနတ္တခန္ဓာကြီးမပိုင်လာကြီးဆန်းလာခဲ့ရအတုပါလားအတုပါလားလို့မေးလိုက်ပြန်တော့ဩအတုပါကြီးဆန်းပြီဒီတရားပေါ်ရင်လည်းခင်ဗျားတို့အစဲကွဲတွင်းနဲ့ဝင်လာတာများလားအံ့ကြပါမယ်အတုပခံပြီးဝင်လာခဲ့ရတယ်။အတုပခံပါဤသံဒီကလာဝင်လာခဲ့ရတယ်ဆိုတာဥလဘုသူကကြဲတော့ဒကာစစ်တို့ညင်းလို့လိုသေးလား။ဒုက္ခသစ္စာလားဒုက္ခသစ္စာလား။ဒ
ုက္ခသစ္စာဤသံဒီတရားကိုမနာခဲ့ကြဘူး။ဟောတံမြတ်ခကြီးကိုအထံကလည်းအမရဆက်စုဖြစ်ရကောင်းတဲ့ခန္ဓာကြီးကထံဒီကကသံမြတ်ခကြီးတဲ့မှာဘုပွဲတို့ရဒီပွဲတို့ရသက်သက်ဆက်ဖြစ်ရတိုင်းဒုနေရတယ်ဆိုတာကသဘောကျတယ်ခန္ဓာရခန္ဓာကိုယ်ကအတုပါလားသူပါလားအတုပါပါဘုရားအတုပါဓမ္မီတရားဝဲတို့ရနတ်ပြည်ရင်သွားတို့ရဗမာပြည်ရင်သွားတို့ရဘယ်နဲ့ကြောင့်ဒါရေစီတန်လျက်ခိစေဝန်ကံမ96ပါးလမ်းကျမှာမနေဝန်ချောင်းပြီးပြင်းနေရပါလိမ့်မလဲဆိုတာဥပါုံမျိုးကိုလုံးလိုက်မျိုးကိုလုံးလာတော့ဘုရားကဓမ္မတွေရှင်းရှင်းနဲ့မှတ်လိုက်ပါသက္ကရာရေရှိမှာသက္ကရာရေရှိတခုမပြုတ်ခဲ့လို့လည်းဘုရားသူသူနဲ့မပြုတ်ခဲ့တယ်။ဥစ္စေရာဒိဋ္ဌိတော်ကောင်းရှိလို့ဘုရားသူသူနဲ့တွေ့ကြညာတော့လည်းမပြုတ်ခဲ့ဘူး။ထို့ကဲ့သို့သက္ကရာဥစ္စေရာတခုတခုကိုရှိနေတဲ့အတွက်မပြုတ်ခဲ့တဲ့အတွက်သံဃာဝန်တန်းကမ96ပါးလမ်းကျမှာမနိုင်ဝန်ထားပြီးဒီကာလနေခဲ့ကြရတယ်သေးတဲ့အခါကျတော့ဝန်ပြီးပြီးရှာထွက်ပြီးသိခြင်းသို့သိခဲ့ရတဲ့ဘဝကြီးပဲလို့သုံးသပ်ပြီးချက်သေးတဲ့အခါတော့သိခဲ့ရပါလိမ့်သိခြင်းသို့သိခဲ့ရတယ်ဆိုတာကဓမ္မတွေသိသိချာချာမှတ်ပါသာကိစ္စလည်းမပြီးဘဲနဲ့သိခဲ့ရတော့သာဝန်ပြီးသေးတယ်သမီးကိစ္စမပြီးဘဲနဲ့သိခဲ့ရတော့ဩဘုန်းကြီးကဓမ္မတွေသိခြင်းသို့သိခဲ့ရတဲ့ဘဝတွေကလည်းများလာပြီလားနော်ဘုရားရေကွန်ပါရပန်းနဲ့တတိတယ်လို့ဘုရားအသေးလို့နှိတ်ကံကြီးဘယ်နဲ့ကြောင့်မရောက်ပါလိမ့်မတော်လို့ဘုန်းကြီးရဲ့ဓမ္မတွေကဆက်လက်နေခဲ့ပြီးရှိတော့သတ္တရတော်ကောင်အခံရှိနေလို့ဥစ္စေရတော်ကောင်ဟောဒီတခုနှစ်ခုတခုရှိပြီးဒီကရနေတဲ့အတွက်ဘုန်းကြီးရဲ့ဓမ္မတွေမှာသံဃာဝန်ဝန်ကြီးကဓမ္မ96ပါးလမ်းကျမ်းမှာမနိုင်ဝန်ထမ်းပြီးအထုတ်ချရတဲ့အခါရှာထုတ်ပြီးချရတယ်။ရှာထုတ်ပြီးသိရရ။အမရိကဓမ္မတို့သူတို့ဖြစ်ဆိုကြီးကဖြင့်သံဃာမှာဓမ္မုံကရိုက်ထားမယ်ဆိုလို့ရှိရင်ဥပါဝင်ကိုယ့်ဟာကိုယ်တောင်ပြန်ကြည့်ဝင်ကြရမရှိဘူး။ရှိပါမလား။ဒါကလူနှိပ်ဆက်လို့ဤကဲ့သို့ဖြစ်ဆိုကြီးနဲ့တွန်းပါလိမ့်မယ်လို့ဘုန်းကြီးကဓမ္မတွေကမေးလို့ရှိရင်သတ္တတော်၎င်းဖျားဩစေကတော့မရှိနေတော့ဘုရားသူသူကမရှိထုတ်ခဲ့တာနဲ့မပြတ်ဘူးဗျာထိုကဲတော့မပြတ်တဲ့ကြတတိယဆိုတန်မြတ်ခီလန်ကျန်ကြီးတဲ့မှာ96ပါးလမ်းကျန်ကြီးတဲ့မှာခန္ဓာဝန်ဓမ္မမနိုင်ဝန်ထမ်းပြီးကာလတခုဝန်နဲ့တခုဝန်ပြောင်းပြီးကာလသွားရမယ်ဆိုတခုဝန်ချမှာရှားထွက်ပြီးခဲ့ရရှားထွက်ပြီးဖြတ်ဆိုကောက်ပြီးနောက်တော်ဝန်ထမ်းရပြန်တယ်ဗျာသာဘူးကြောက်ကြရည်ဒကာကျော်ကနေအာရုံဒကာဓမ္မတွေမပြင်းပါနဲ့အောင်ဆိုတာများဟာဆရာဘုန်းကြီးကဒကာဓမ္မတွေသူ့ဒကာဓမ္မတွေကျုံးတာကိုမကြည့်နိုင်လို့လို့မောင်းဝေပါနဲ့ဝန်ကန်းတော်ဘုရားမှာမလို့သိဆရာထွက်ပြီးမှမြင်သေးလို့မပြင်းပါနဲ့ဝန်ကြပြီးမှသေမှကျုံးပါလို့ဆိုတာကိုသတိပေးခြင်းလို့ဒီတရားဆလာပါတယ်ဆိုတာသိချာမှတ်ပါသိချာရလားဘုရားဝန်ကစိတ်ချရအောင်ဝန်တန်းမရှိဘူးဝန်တန်းကတော့ဝန်ကမျိုးဝန်ဆွေဝန်မျိုးဝန်နေဆိုင်ရတယ်ဗျာဒါကလည်းဘုရားမလန်းကလည်း96ပါးလန်းကြတယ်ဘုညာ၄ခုရှိဒီညာ၄ခုရှိဘုညာပန်းလန်းရှိလို့နှစ်ပြားယောဂကျင့်ဒီညာရေမကောင်းလို့နှစ်ပြားယောဂကျင့်ဆိုတော့ဘုရားကလန်းကလန်းကောင်းလန်းလန်းကျင့်လန်းကျင့်မနိုင်ဝန်ထားသွားတာကနိုင်ဝန်ထားရတာဒါကြောင့်မနိုင်ဝန်ခံရတဲ့အဲမှာမှကာမသာစပယ်ရဆောင်ရတဲ့အောင်းမြင်နေတဲ့ဥပအောင်လို့သွားတဲ့ကနှာလေးသေးလေးဟင်ရက်စားလေးဝန်းနှုတ်သေးလေးမဆောင်ရဘူးအာမရေကာသာစပယ်ရဆောင်ရတဲ့အောင်းမြင်နေတဲ့လူမာတဲ့ဝန်းကန်းမမှာလည်းစပယ်ရလေးဆောင်ရသေးတာဘူးလွယ်ချက်စမ်းကြည့်တဲ့လက်ကငွားလေးတွေ့ရနှာဘူးလေးတွေ့ရဟင်အဲမိုးဘူးလေးတွေတွေ့ရဟာဒကာဓမ္မတွေဘာလေးဆောင်းတာကြုံဆိုတော့ဦးစပယ်ရဖျားလမ်းပြစ်ရှင်တဲ့နေရာပြက်မှာဖျားသဘောကျလမ်းမှာပါတဲ့ပြစ်ရှင်တဲ့နေရာပြက်ကြောက်ကိုတဲ့ဝန်တွေကလေးတော့ပြက်မှာပဲသူတွေပြောလို့ပြက်ပေါ့ဗျာခန္ဓာဝန်ကြီးကျန်ရတာလေးတယ်
မလဲရဘူးတောင်တက်ကြီးမှာသာလေးမှန်းကြည့်တောင်တက်ကြီးမှာသူများကမောရတာသူ့ဆံကလည်းမောတာနေခါရတာတော့ခံရပါစေတော့တဲ့ဘာမှလမ်းစံလမ်းစံလားလမ်းဆိုးလားလို့မေးတော့အပူတွေလည်းပါတယ်အေးတွေရောအဲရေကောင်းရေဆိုးရေရေဆိုးရေဟုတ်တယ်ရောဒါကြောင့်လမ်းကြမ်းနဲ့သွားရတဲ့ခါတောင်းပြီးစမ်းပြီးညုံပြီးတဲ့ခါကြလို့ဖြင့်ဖြင့်ခန္ဓာစစ်ကြီးကလည်းနေနေရတာခန္ဓာစစ်ကြီးကမလည်းနေတော့ခေါင်းကလွယ်သေးပါလေစပယ်ရလေးကဥပါဟုပါလို့ရတယ်အတုံးကြီးကပါလေဆိုတာရင်းပြီလားဒကာကျော်တို့များယခုတရားပေါ်လာတာဓမ္မမျက်မှန်တက်လာတာခန္ဓာဝဟံရလက်ကျွန်တော်တက်တာမဟုတ်ပါဘူးဟုတ်ပါဘူးဘယ်နဲ့ကြောင့်ပါလဲခန္ဓာဝန်ခံရတာသူ့ကိုစပယ်ရစားထုတ်ပြီးဒီကရလာလာခဲ့ရတယ်။မြေကြီးနယ်လုံးနဲ့မရလို့ဥပါဒံကြီးစပယ်ရစားထုတ်ပြီး။ဒီဝါးနဲ့ငိုရွေးတဲ့အချိန်မှာနောက်ကမျက်မှန်ဝင်ပြီးခံရတာကတစ်မျိုး။ဘောင်းပေါ်ကခေါင်းပေါင်းခံရတာကတစ်မျိုး။ခေါင်းပေါ်ကဝတ်တွေပတ်ရတာကတစ်မျိုး။ဩငိုကလေးရတဲ့အချိန်ကူးလေးရဖင်ဆင့်ပြီးလမ်းကျန်သွားပြီးရှားထွက်တော့ပြေးပါလိမ့်မယ်ဆိုတာဘုရုမဗျာကြီးပြောနေလို့မလို့တော့ဘူး။လူလေးဒကာဓမ္မတွေခင်ဗျားတို့ဓမ္မတွေညာသွားတော့ဆွဲခြင်းကိုမဆောင်ဖြစ်ရဲ့ဆက်ရပါလားလက်ဆွဲခြင်းမဟုတ်ဆက်ရပါလားဟောပါလေတော့လို့စပယ်ရလေဖြစ်ရရင်းနေကြပါဘာတွေပါလဲဆက်ရပါလားဘာလို့ဆိုဒီစပယ်ရတွေတော့အရင်ကြီးဆောင်ရပါလေငယ်ငယ်တော့မှဗန်းပြက်မာတွေကဒဘုံကြီးပါတယ်ဗျခန္ဓာဝင်ကြီးပြက်မာတွေကလေဘာတွေပါပါလဲခန္ဓာဝင်ပြည့်စရာတွေကဘုံမြင်ပါဘူး။အဲဒါကြောင့်ကိုယ်ခန္ဓာဝင်နဲ့ကိုယ်ဆိုင်ရသေး၊သပယ်ရအိတ်လည်းလွယ်ရသေး။ဘယ်နဲ့ကြောင့်လဲဆိုတော့96ပါးလမ်းကြမှာရှားထွက်သေးတဲ့ဘဝတွေများလို့။ဘဝပြည့်ပြီးရှားထွက်သေးတဲ့ဘဝတွေများလို့ဆိုတာကိုမြင်လို့လိုသေးတာ။ဒီထဲကသားလေးတွေ၊လူငယ်လေးတွေ၊ဆွေလေးတွေ၊မျိုးလေးတွေဆင်မသေးတော့ကြောပေါ်ကနေပိုးလိုက်ခြင်းပြီး။ဆင်မပြေ။ဒီကကျော်အပြောဆုံးနေဘူးလားကိုယ်ခန္ဓာဝန်ကမှမမခိုင်တော့မလုံတော့လို့စပယ်ရအိတ်ကိုချိန်ပြီးဘေးတဲ့ဘေးလွယ်ထားရတဲ့ထဲထဲမှာဒကာသေးကြီးလေးပူခြင်းသားလေးပူခြင်းအဲအမီးလေးပူခြင်းဆိုလို့ရှိရင်ဖြင့်ဘေးကနေကြည့်လို့ရှိရင်သူ့စပယ်ရအိတ်နဲ့သူ့ဟာကလည်းအကောင်းဖို့ဒီထဲကကျုပ်ပေါ်ကြီးပြန်မာလို့ပြောသေးတယ်ဆိုတော့မိုက်လိုက်တဲ့ဖြစ်ဖြစ်တော့ပြောလို့ကမရှိတော့ဘူးသဘောပါကြဘာဘာဖြစ်သေးလဲကိုယ်ခန္ဓာဝင်အတွက်စပယ်ရအိတ်ကလေးကလွယ်ရသေးဒီထဲကနေဒီသားလေးသမီးလေးညီမဘောမာတင်းလို့ဘောလောင်းငရင်ဒီဘေးမာတော်ကောင်းဒီနေ့ဇလုံးကျော်မာတော်ကောင်းပေးဇလကောင်းဝန်သားမမနဲ့သူ့ဟာကြည့်ကောင်းနေတာမှန်ပါဘူးသူ့ဟာဒီတော့ဝန်သားမမကပြုံးလို့ပေါ့လေသူကြီးရေသူပေါ်လို့သူသမီးလေးအဲသူစပယ်ရအိတ်ကရောအမေလမ်းကရောလမ်းကကျမ်းတယ်လမ်းကျမ်းလို့သိနေကြလို့ယူလာတဲ့အဲမှာဝန်သူပေါ်ပေါ်နေလာကြလားထပ်ဖို့ကြီးလာသေးလားသဘောပါကြဩဤညတော့အေးဆိုးတဲ့ဘဝကြီးတော့ကြာကြာကဒီဝန်လေးပြည့်ပြီဥပါဝင်ရေးပြေဘောဝင်နေရဒီဝန်လေးပြည့်ပြီမိရဲ့သိနေကြပါလေသိနေကြဆိုတဲ့ဒီဝင်လေသိမချတဲ့ဝင်ကြီးပြည့်ဒီကရသေဘောဝင်လဲရတာဘွားပေါင်းဘယ်လောက်ရှိမေတ္တာနဲ့မူဆိုတာကောင်းကောင်းရင်းပြီပါလားအဲ့ဒါဒီကလေးဒီကဲ့သို့သောအစ်တကွယ်ကျုံနေဘွားတွေဟာကဲတခါပြည့်ဘယ်လောက်များများခဲ့မေတ္တာနဲ့မူအခုလည်းဒီကရဓမ္မတွေဒီဝင်လေဆန်းရဲ့ဖဲလာကိုယ့်ရဲ့ဖဲလာလို့မေးရင်တခါကျော်ဖြေထုတ်စမ်းအော်ဒီကလည်းပါဖြစ်လို့ဝန္ဒနာဖြစ်မသိပါလေကြုံဆိုတော့ဒိဋ္ဌိကမခွာနိုင်တော့သစ္စာကမသိဒိဋ္ဌိကမခွာနိုင်တော့သစ္စာကမသိတော့ဒုက္ခသစ္စာကိုဒုက္ခဖြစ်နေပါရလားလို့သူမသိတော့ဒိဋ္ဌိကမခွာနိုင်တော့ဒါကဟာဒီကငါယုံရမှာပဲသဘောကျဒိဋ္ဌိကငါဟာဒီငါယုံရမှာပဲဆိုပြီးဒိဋ္ဌိကဥသိနေတော့သစ္စာကသိသေးရဲ့အဲ့ဒီသစ္စာမသိတာလေဘုရားကြောင့်မသိတာတော့ဆိုတော့ဒိဋ္ဌိကြောင့်မသိတာဒါဖြင့်ဒကာရမတို့
ဒီဒိဋ္ဌိမှမခွာနိုင်ရဲ့သစ္စာမသိသစ္စာမသိလို့ချင်းစက်ကုန်ဥဒ္ဒဘာရီမဖြစ်ဖြစ်သေးစက်ကုန်ဉာဏ်မျက်စိကဥဒ္ဒဘာရီသစ္စာကိုသိတဲ့ဉာဏ်မျက်စိဖြစ်လို့ဒါနိုင်သေးရဲ့ဒါနိုင်ပါဘူးဒါကဲလို့ဉာဏ်မျက်စိကြီးကိုမိစ္ဆာဒိဋ္ဌိဆိုတဲ့ဉာဏ်လုံးကဖုံးပြီးတခါတခါတော့သမာဓိဋ္ဌိဆိုတဲ့ဉာဏ်မျက်စိကဒါကသစ္စာကြီးမကန့်နေဘူးလားအဲ့ဒါကြောင့်ခန္ဓာဝင်ကြီးခံရတာကိုသိပြီသဘေယအိတ်လွယ်ရတာဒါဓမ္မတွေကအင်းဒီစုမှာဒီကလေးတွေကံကဆွဲကံနဲ့သူကယဉ်တယ်တော့မှနေတယ်ပြိဿတော့သဘေယအိတ်ပြိဿတော့ဘာလဲသဘေယအိတ်ဆိုတာဘာဖြစ်လို့သဘေယဆောင်းလာဒီချင်းခန္ဓာကြီးကိုကမကောင်းလို့ပြက်တက်တာကြီးပါလေလို့ဒီသဘေယအိတ်ဆောင်းလာတာသူကအလှမှနေတာဥပါမပြောလိုက်စမ်းပါဗျာသဘေယဤကဒီရင်ပါပါလည်းမသိရင်ခင်ဗျားတို့သိပါလေနာပါရဲလက်ကင်မွားပါလက်ကင်မွားပါလည်းနှိုက်ရဆက်တဲ့ကတုတ်ဖို့အတုပခန္ဓာကြီးကအတုပပြပါကိုဗျာသွေးတွေလာတဲ့ကသွေးတုတ်ဖို့ဒီရင်ငွေလေးပါလေခိုက်ကြံတော့ပါဘာလို့ကိုယ်ကလမ်းလဲစာဖူးဖို့အမလေးဒီခန္ဓာကြီးကိုတခါတော့ဘိန်းထဲမှာတခါတော့အင်ဂျင်ဝိုင်းတွေပါလို့ဖူးဖို့ဆိုတဲ့အိဒိယတွေမပါဘူးလားဒါအိယအလှအိလာတခါတော့မှလို့သေးသေးချာချာစဉ်းစားကြည့်ကြပါလားတဲ့ခန္ဓာကြီးမကောင်းလို့သဘေယဆောင်ရရတာလားဓာရီနေမိတဲ့လူကလည်းတရားသက်ရှားနေမှဖြစ်နေပါဘူးဒီဘုရားမှပြေဒီကလည်းဓာရီကမှယဉ်နေတယ်ပြင်ပြီးဒီကလည်းညာသစ္စာညာမရှိဆိုတော့ဒုက္ခသစ္စာမျိုးဒုက္ခကုညီလို့ဖြေပါလားဆိုတာလည်းတဲရင်းကြီးခဲပါလားဝိဇ္ဇာကလည်းတဲဖုံးနော်ဟုတ်ပါဘူးခိုင်းတာနဲ့သံဃာရဲမှာဒီအိတ်လွယ်သေးကြလားဒီလိုဝတ်တင်နဲ့သွားနေရတာလမ်းပြန်ကလမ်းဆိုးကဝေါင္ကကိုယ်ခန္ဓာဝေါင္ကတဝံသဘေယအိတ်ကတဝံသာဝံမီးဝေါင္ကတော့တဝံလေးပြည့်သေးကြတာနေတော့သိကြောင်မှသူ့မြန်ဝိညာဉ်တော်ကမသူ့မြန်ဘာကြောင့်မဆုံးနိုင်လဲဆိုတော့ပေးကြကြွေးရလည်းရှိ၊ရကြရလည်းရှိ၊မပြောကြရတဲ့ကိစ္စကလည်းကျုံ။ ਉਹ ဒီထဲမှာတခါတော့သူ့စိတ်ထဲမှာဇွေးဇောဇွေးညာပြန်ပြီးနာရှုံညာနေလို့ကြီးတယ်ဥပါဝင်။မဆုံးဘူးလား။ဒေဂန်ဤဒေဂန်ဤဇောဇွေးညာပြန်ပြီးရှုံနေကြတယ်ဆိုတော့ဝန်ပြီးနေတာ။ဘာဖြစ်နေလဲခင်ဗျ။အဲ့ဒီဝန်ပြီးနေတဲ့အခြေကကိုယ်ကလည်းမပြောနိုင်။ဒါကဓမ္မလေကိုယ်ကပြောနိုင်တယ်ပြောလို့ကအချိန်ကြီးရဘူးဘုရားလည်းပြေးလိုက်တာကဘယ်လိုပြေးတယ်ဆိုတော့ငါသွားမယ်ခင်ကြီးကလည်းတော့ရေတောင်းလေးလျှောက်တယ်ရေဦးတွေလည်းမြင်ရဗျာဘုရားကလည်းကြောက်ကြရကောင်းဒီဘက်ကလည်းသိမချဘုဘက်ကလည်းကြောက်ကြရကောင်းဒီကြားထဲမှာတခါလည်းဝိညာဉ်ထုတ်တာဒါကဓမ္မလေဒီလိုကြီးပြေးခဲ့ရတာဒီပဲဆိုတော့ရင်းကြီးရအဲ့ဒါဘာမှပြုတ်လို့ဤကဲ့သို့အဖြစ်ဆိုးနဲ့ကျုံရပါလိမ့်မလဲဆိုတာအမေးထုတ်ပါပတ္တရဒိဋ္ဌိသောတကောအဲ့ဒီဆေရဒိဋ္ဌိသောတကောဤကြောင့်မဟုတ်ကြောင့်ဒဂရမရေတဲ့ဘုရားဆူဆူနဲ့လွဲရတာဘုရားကလွဲတာလားဒိဋ္ဌိကလွဲပေးနေတာလားဘုရားကလွဲတာလားဒိဋ္ဌိကလွဲတာလားဘယ်ဒိဋ္ဌိဘယ်ဒိဋ္ဌိပါလိမ့်ကဲကဲပေါ်လာပေါ်ပြီဒါရင်ဒါချင်းနေရာဓမ္မတို့ဒီလိုလုပ်ကြပါလေကိုယ်ကိုယ်ကိုအဲခတ်ကြပါလေနော်ငါသက္ကရာရိတိရှိတဲ့ပုဂ္ဂိုလ်လားငါဥစေရာရိတိရှိတဲ့ပုဂ္ဂိုလ်လားလို့ကိုယ်ကိုယ်ကိုအဲခတ်ပါဒီအခြေကတရားကိုယနေ့ပြန်ပြီးဒီကလာဟောပါတယ်ငါသက္ကရာရိတိရှိတဲ့ပုဂ္ဂိုလ်လားနာဥစေရာဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်လားဆိုတာကပြောကိုယ်ကိုကဲ့ခန့်နှစ်ခုတစ်ခုရှိရလားမှန်ပါဘူးဥပအောင်ပါလေနှစ်ခုတစ်ခုလားဒါကြေးရေးနေတာတောင်းပြီဒါဖြင့်ဒကာဓမ္မတို့ကိုယ်ကိုကိုကဲ့ခတ်တော့မှဩဘုရားသူစုနဲ့လွဲခဲ့ရတာဘာပါလိမ့်မယ်ဆိုတဲ့လက်တရားရှင်းရှင်းပေါ်တော့မှန်ပါဘူးမှန်ပါဘူးခိုင်းတဲ့ဒကာဓမ္မတွေကစဉ်းစားတာပေါ့ကနဝဲလေးကနဝဲလေးတင်ရတယ်ခါကြလို့ရှင်ဝိသေကြံလေးဘာလို့ရောက်နေတာမှန်ပါပဲသို့တော်လည်းဒီသားတွေမိကြီးတွေနဲ့ရောက်ရဖို့အတူတူဖြစ်အောင်ဆိုပြီးကြတာနင်လည်းပြင်နင်လည်းရှင်ရောက်နင်လည်းလူအောင်
ဘဝအတူတူလာခဲ့ကြတာနောက်နေဘဝဉာဏ်အတူတူဝင်ကြရအောင်နေဘဝဉာဏ်ဉာဏ်ကြအတူတူသွားကြရအောင်ဘာရိရှိပါလဲသတ္တရာရိရှိရဲ့ဘုရားဓမ္မဘဝတရားဘာရိရှိပါလဲအင်းဒေဆင်းဝင်တော်ဘာလဲလုံနေတဲ့အခါကျတော့သူရှင်သားနေမှာဈာကိုဝင်ချတယ်ဒေဆင်းဝင်တော်သူရှင်သားနေမှာဈာကိုဝင်ချတယ်အဘောကအဲ့ဒီတော့လူရှင်ကန်းကြီးလူရှင်ကန်းကြီးကနေကောင်ရောက်ကျန်အစ်စ်ဖြစ်ပါတယ်ဆိုတော့သူတို့နဲ့မှအင်းဒီကနေကောင်များကြီးဆက်ကြသူတို့နဲ့အတူတူသွားခြင်းနဲ့ဒီဘဝအစ်စ်ခြင်းတွေလည်းကဟိုဘဝချမ်းသာရများအောင်ဒီကိစ္စကြီးရန်တော့လေဒီဘဝဟိုဘဝဆက်နေပြီအဲ့တော့ဒါဘာရည်ကြီးဆိုအဲ့ဒီသောတာပန်ကြီးရှိနေတဲ့ပုဂ္ဂိုလ်ဖြစ်ခဲ့လို့ရှင်လေဘုရားနဲ့တွေ့များတော့လေဒဂရမတို့ဒိဋ္ဌိအပင်ကခံနေတဲ့အတွက်ဝေဒနာမချော့ဝေဒနာမပြတ်ဘူးဘာကြ။အဲဒါဖြင့်ဒဂရကျော်တို့အာရုံတရားတော်လုံးစဉ်းစားကြည့်ကြ။သောတရာရိဓိဓမ္မမများဘူး။များပါဘူး။ဒဂရမတို့ဘာများပါလဲ။ဒါဖြင့်နိဗ္ဗာန်ကံဝတ်တာကဘုရားသခင်ကိုရုဏာကြီးကလည်းသောတရာရိဓိကိဉ္စီသင်္ခါရမိစ္ဆာတော်ပတ္တတော်အနိနမခန္ဓာသမ္မာနာရာဝိသရိတိနေသခန္ဓာဝိသတိသာဏဂံမူကအိမုတ်သူတခုသောဒိဋ္ဌိရှင်းနေလို့ရှိရင်ကွာတဲ့သစ္စာလျော်တဲ့ဉာဏ်တော့မရပါဘူးတခုသောဒိဋ္ဌိရှင်းနေရင်သစ္စာလျော်တဲ့ဉာဏ်တော့မရလို့ရှိရင်ဖြင့်အင်းရှိစဉ်ကအိစ္ဆာတော်အနိနမခန္ဓာသမ္မာနာရာဝိသရိနေသခန္ဓာဝိသတိအနုနာမကံတရားအသံပါဏရတောသမတ္တနိဒံဩက္ကမတိတိနေသံခန္ဓာဝိသတိသောတပတိညာမရနိုင်ဘူးကွာသစ္စာနဲ့လျော်တဲ့ဉာဏ်တောင်မှဒိဋ္ဌိတစ်ခုခံနေမရဘူးဘယ်တော့မှသမတ္တနိမှဆိုတဲ့မဟုတ်မပြမြဲတဲ့နိုင်ညာကိုမရနိုင်ဘူးဘာခံနေလဲဆိုတာသိကြရှင်းပြဘာလေးဒီခံနေဒီအရမရဘုရားဆူဆူနဲ့လွဲခဲ့တာဘာနဲ့ဘာကြောင့်လွဲတာလဲမလို့ဆိုတော့ကိုယ်ထဲအမှန်ကိုသိလားဘာရိတ်ရှိပါဒါကဒီအရမရတန်ရုပ်ရှင်များတဲ့ပုဂ္ဂိုလ်ပါနော်တချို့ကတော့သာမမသိကမမသိပဲနဲ့ကိုယ်နဲ့ကိုယ်ကိုသိကိုသိတာလေသူတို့တွေလည်းသူတို့ပြီးတာပဲဆိုပြီးဥစ္စေရာဒိဋ္ဌိကမှာတော့မရှိဘူးသိရတဲ့သူတို့ကသူလည်းမနေကြပါဘူးသိတာအေးပါလေသိပြီးတာပဲသေးသေးတယ်ဆိုလို့ရှိရင်သူကသေးသေးပြတ်တဲ့လေးပဲမြည်ဘူးလားဒါကြတော့ဥစ္စေရာဒိဋ္ဌိကမာလို့ရှင်းသမားကဥစ္စေရာများတယ်လို့မရိယံပြောခဲ့သဘောကျအဲ့ဒီပုဂ္ဂိုလ်ကလည်းဘဝတိုင်းမှာဒါနသီလကနေခဲ့တော့ရှင်းရတယ်ကများတယ်လေသူဥစ္စေရာဒိဋ္ဌိကတန်နေလေဒါဘုရားသူသူတရားဟောပြီးကြတာအမျိုးမျိုးကုန်ကုန်ချွတ်လောင်းလောလန်းတွေကိုတရားစီကြီးအကုန်ကြီးပြီးကြတာမြင်များတော်ရသူ့မှာတဲ့ဗေဒိဋ္ဌိကံနေလို့ဘုရားကပြိဋိဗံစံသူ့ကျွတ်တမ်းဝင်ရပါလိမ့်မယ်မေးရင်ရေးကြည့်ပြအခုပါလိမ့်အဲဒါဖြင့်ဒကာရမတို့ခင်ဗျားတို့မှာဘာကြည့်ချက်ခံနေဒီနှစ်ခုတစ်ခုခုဖြင့်ခံရကံနေဖို့ဆိုရက်သာဒကာရမတွေရေးကြည့်ပြဘာပါလိမ့်ဘဒ္ဒရာရိရှိဥစ္စေရာရိရှိနှစ်ခုတစ်ခုခံနေတဲ့အတွက်ဘုရားရဲ့သင်္ခါဝါလူသဲခြင်းမကဝင်များတော့လေသစ္စာအနုလောမိကညာမယသမတ္တဏိဒါဓမ္မဆိုတဲ့မဉ္ဇဏ်မဖောက်မပြန်မြဲတဲ့သောတပတိမဉ္ဇဏ်ဓမ္မပင်ဒီပါဠိတော်မှာလာတဲ့အတိုင်းမယတော့သောတပန်ဓရာကနာရန်ရတာကမဖြစ်နိုင်ဘူးဆိုတဲ့ပါဠိတော်အတိုင်းဒကာဓမ္မတို့ဘုရားကရဏမရှိတော့လွဲရတာလားကိုယ်ဒိဋ္ဌိမပြုတ်လို့လွဲရတာသိရှိချာချာမှသံဃာတို့ဆိုတဲ့တက်မှတစ်ခါကြားရတဲ့ဗျာနော်ဘုရားသူသူကရဏမရှိလို့ကျွပွဲနဲ့လွဲခဲ့ရတာလားကိုယ်ကံကံဒိဋ္ဌိနှစ်ခုတစ်ခုခုခံနေလို့ကျွပွဲလွဲရတာလားသိရှိချာချာမှပါရဂရမတို့ဒုက္ခဒါနနဲ့မရောက်ဘူးသီလနဲ့မရောက်ဘူးလို့ဒီလိုမျိုးလိုက်နေသမထနဲ့မရောက်ဘူးဝိပဿနာနဲ့မရောက်ဘူးဆိုဒီလိုမျိုးပါနဲ့ဒိဋ္ဌိကိုမပြည့်လို့မရောက်ဘူးဥပအောင်ပါတယ်ဒီကကအာရမေအာရမတွေဘာကြောင့်မရောက်ပါလဲဒါဖြင့်ဒိဋ္ဌိကိုမပြည့်လို့မရောက်တာဆိုတာသိကြလား
แก้ไขได้มางาบงว่าตายาสระนิสัยสระสุราชีละชีด้วยตายานิสัยก็ตัวเนี่ยเลยกูเปลี่ยวไปดิกันละกูผิดไปแล้วเลยเนี่ยกูนอกว่าขันธ์5เลยอเปียวี้เปียวเนี่ยปุ๊กบาฤทธิ์ไปเลยဘုံဝိသနေစေနေကွာအရှိတဲ့ကောင်းကမရှိကမ္မတရားကသိရပြီးတာပဲဆိုတော့ဗာရိရှိအဲ့ဒီလေးကြီးနှစ်ခုကလူတင်ရောက်မှာတစ်မျိုးလိုရှိရတယ်မရှိဘူးလားဆိုတော့ရှိလို့ရှိရင်ဒီလေးကြီးနှစ်ခုတစ်ခုခုရှိလို့ရှိရင်သစ္စာသိတဲ့ဉာဏ်ရနိုင်မှာဒါပြန်သစ္စာသိတဲ့ဉာဏ်မရနိုင်လို့ဆိုတော့သစ္စာလေးပါးနဲ့နိဗ္ဗာန်သိတဲ့ဉာဏ်ကိုမပါတော့မပါတော့ဘယ်တော့မှနိဗ္ဗာန်ရပါမယ်အဲဘယ်ပင်ခံနေပါလဲဒါကဒီဒိဋ္ဌိပင်ခံနေတာပေါ်ကလားဒါအကြောင်းဘုန်းကြီးတို့မိဘသမီးညာကနဲ့ဒီဘဝညာကတော့တော့ခဲ့ကြတယ်ဒကာရမတွေဌာနနေလို့လည်းမဟုတ်ဘူးတိဃနေလို့လည်းမဟုတ်ဘူးသမရဝါဒနာနေလို့လည်းမဟုတ်ဘူးသိရကမမားပါစေနဲ့ဒိဋ္ဌိမပြုတ်လို့နေတော့မရလားဘယ်လိုဆိုကြပါကဲနာဇီကြီးနဲ့ထောင်မရဘူးဘယ်နဲ့ဘယ်ကြီးမပြောပြင်းလို့ဝင်ရလိမ့်မယ်လို့မယူပါနဲ့ပြန်လာဟုတ်မနေ့ကပြောခဲ့သတ္တရာကြီးရှိတဲ့ပုဂ္ဂိုလ်များတော့ဘုရားတွေတော့ရှိတယ်ဆိုတာကသူရင်းကြည့်တာနည်းကောင်းတာလည်းကောင်းပြုပေးတယ်မကောင်းတာလည်းမကောင်းပြုပေးတယ်ဆိုတာလည်းသူရင်းကြည့်တာနည်းတို့ရရင်ကုသိုလ်တော့ပြုပါလေပဏာရေရာကမိမပဏာရေရာကအမှုကိုကြရတယ်အမှန်တရားကြောက်တယ်။ရရမဲ့ဘုံဘဝဝတ်ကြတယ်သိပါရတာပဲ။ဘုံဘဝလေးကိုသိကြရတာပဲ။ခွေးလေးတွေကရိုက်နေကြမှုဖြစ်ရင်ဖြင့်ဒကာရမတွေမကြည့်ကြဘူး။ဒါပေမဲ့ဘုံဘဝလေးသူစွန့်ရမှာမျိုး။မတော်ရိုက်သေးခိုင်းဘုံဘဝနဲ့မပြောရတော့ဘူး။ဒါကြောင့်ခွေးလေးတွေပါဖြစ်ကြတယ်ရင်းမိကြအဲ့ဒီကြီးတဲ့ပုဂ္ဂိုလ်လေးဒီကားလို့ဆိုလို့ရှိရင်ဖြင့်သူ့ဘဝလေးကမမျောတယ်လားမမျောဘူးလားဒါပြန်သူ့ဘဝလေးကသင်တွေ့တဲ့အတ္တဒိဋ္ဌိရှိမရှိဒါကြောင့်တသတ္တရဒိဋ္ဌိကသာအရှိများတယ်ရင်းမိလားသတ္တရဒိဋ္ဌိကသာအရှိမများဘူးလားသဘောပါကြဥစ္စေတာဒိဋ္ဌိကတော့ဖြင့်တဲ့ဒကာဓမ္မတွေရှိတဲ့ပုဂ္ဂိုလ်ကနည်းသင်ရဲသိယူပေါက်တဲ့အခါကျတော့ကွာသိလိုက်တာအေးတယ်လို့သိလိုက်တာအေးတယ်လို့ဆိုရဲဆိုတော့နောက်ကဘာမှမဖြစ်တော့ဘူးဆိုတော့အရင်မျိုးယူလိုက်ကြတယ်အဲ့ဒါကြတာနဲ့လေအပြတ်ယူလိုက်တဲ့အတွက်ဥစ္စေတာလေးကြီးကကြီးသူ့စိတ်နဲ့စိတ်ထားလေးကတော့တကားအောင်မှလို့ဆံပါဘုရားတွေတော့ရှိတယ်ဆိုတော့သူယုံကြည်တယ်ကောင်းတာလည်းကောင်းယူသေးတယ်မကောင်းတာလည်းမကောင်းယူသေးတယ်ဆိုတော့သူသိတာသိပါတယ်ဘုရားတို့ကဒီညာဆိုလို့သူမကောင်းတာကရဲတင်းနဲ့လို့ကောင်းတာဘယ်မှမလို့ရှိဘူး။အုတ်သေးတာလေးရှိတဲ့ပုဂ္ဂိုလ်ကလည်းမကောင်းတာတော့ကောင်းတာတော့ဘုရားကရောက်လာတဲ့ဘုရားကျတော့မသာရဘူးလေ။အုတ်သေးတာကမှကဘုရားလည်းတဲ့ဒီညမှာဘာသူသူနေတဲ့ခါကျမှသတ္တရာလေးရှိတဲ့ပုဂ္ဂိုလ်ကတော့ဘုရားနဲ့တွေ့တော့ဘုရားခင်တော်လို့ဘုရားထဲမှာသူကပေါ်အောင်နေဘုရားကသစ္စာလေးပါးတရားမဆိုသူမကြိုက်နိုင်ဘူးမကြိုက်နိုင်ဘူးဘုံဘွားလည်းပဲနေပါတော့မယ်ဆိုပြီးဒီကတော့ကျွတ်တန်းမှုသူကသာမလို့ခြင်းသည်သတ္တရာတိသမားကပါတယ်ဒါကြောင့်ဘုရားနဲ့တွေ့တော်တော်ဘုရားသာဝကနဲ့တွေ့တော်တော်ကျွတ်တန်းမလို့ခြင်းသားကဘယ်ဒိဋ္ဌိတုံးအဲဘုရားနဲ့တွေ့တော့မကျွတ်တဲ့ဒိဋ္ဌိပေါ်လာဘူးဥစ္စေရာတိသမားကလည်းဘုရားနဲ့တွေ့တော်တော်ဘုရားနဲ့မတွေ့တော့ဒါကဘုရားရဲ့ဒီမတွေ့ရခြင်းဥစ္စေရာဒိဋ္ဌိဖြစ်နေတာသူကဒိဋ္ဌိခံနေလို့စိတ်တန်းဝင်နေရတာ gain ဒါဖြင့်သို့တော်လည်းသူတို့ကရှင်ပြန်လိုက်တဲ့အခါကျတော့ဥစ္စေရာဒိဋ္ဌိမှာကဘုရားနဲ့တွေ့ပြီးကြည့်တော့ဘုရားကိုပန်ဖို့လွယ်တယ်သဘောကျဘုရားကိုမပန်တော့ပါဘူးဆိုလို့ရှိရင်ဆက်ဆက်သာဟုတ်ကအလုပ်တွေလုပ်ပြီးဒီကလာနိဗ္ဗာန်ဝင်နေရှိတယ်ဒါဖြင့်ဒကာတော်မတွေယနေ့မှဆရာကရှင်းရင်းမှမှဆရာကအော်သတ္တရာကနိဗ္ဗာန်နဲ့ဝေးတယ်။ဥစ္စေရာကငခုဆုံးရှိနေတာနိဗ္ဗာန်ကမရတာတော့အမှန်။သဘောကျ။ငခုဆုံးရှိနေရင်အဲဒါကြောင့်ခင်ဗျားတို့သာရိသီတွေသွေးရည်မျိုးတွေကျင်းနာမင်းသားကျင်းနာတွေကိုခွန်ကြီးတွေကမနာလို့မရှိစိတ်တော့မရှိပါဘူး။မှန်ပါပါ
ပတ္တရာဒိဋ္ဌိညာဘဝကြဒါကြပြလို့ရှိရင်ငါကသာကိုဆုံးပါလို့မရဘူးကိုသမီးကဆုံးပါလို့မရဘူးဆိုမှပြင်းနေတော့လားသိကံပြဟဲ့ဒီကြတော့ဥဒေရလာကြတယ်ပဲဒီကြတော့ဘာလာကြလဲအဲပတ္တရာတည်းဥဒေရတည်းလားရှိနေတယ်အိမ်နေတော့ခံလိုက်တာယူရဘူးမဟုတ်လို့နော်ဒီလိုမှပါနေနေပါလေ။အဲလူမကျအလုံးမပါတဲ့အခါချိုးရမျိုးရသတင်းစာကကြောင်ရလိုက်မိတ်ဆိုတော့ဘာဖြစ်သွားလဲ။အမလေးတရားဓမ္မတွေတဘွားလေးကိုခင်ဗျားတို့ကလွန်မလိလား။တဘွားလေးမှာကိုပါဖြင့်သစ္စာတလေဥစေရတလေဖြစ်ခြင်းဖြင့်သဘောကျ။ဒါဖြင့်နောက်ဘဝတွေဘယ်လိုနေခဲ့လိမ့်မယ်ဆိုတာတရားကျွေးတွေးဆောင်ဒီတိုင်းနေမှာတော့ဥစ္စာကြီးလက်ပြည့်ဒီတိုင်းနေမှာပဲနောက်ကရာဓမ္မလေးဩဒါဖြင့်ကျွတ်တို့ဘုရားသုခွင့်ကျင်တော်ဝါလူသဲခုမကဘုရားကိုပွင့်လိုက်တာဆိုတော့သက်တမုံတထုတ်တော့ရေလို့မရတယ်ဖြင့်ကျင်တာသဲနဲ့အမြပွင့်သွားကုန်တဲ့အထဲမှာကျွတ်တို့ဒီသံမြဝန္တံခေတ္တမလမ်းကြောင်းသွားပြီးရှာဖြတ်နေတဲ့ဘုရားနေကြီးချိန်ကုန်ခဲ့ရတာဘယ်လိုနှိမ့်ဆက်တာတော့ကျမ်းလားဘာတွေ့ရပါလဲနောက်ကရာဓမ္မတွေဘာတွေ့ရလဲဒါအဲ့ဒါကျင်းပြပါတော့မယ်ဒီနေ့တော့ဖြင့်သတ္တရာဥစေကလွတ်တဲ့လွတ်ပြီးဒီကကလွတ်မှနိဗ္ဗာန်ရောက်မယ်ဆိုတဲ့တရားဟောတော့မယ်ဒါသတ္တရာရဲ့အဖြစ်ဥစေရဲ့အဖြစ်ကိုပြောနေတယ်လို့မှတ်ချင်တယ်နောက်ကြောင်းနေတော့ကြည့်ကြပါလားဘယ်နဲ့ရာနိဗ္ဗာန်ဝင်ခဲ့ပါလိမ့်သတ္တရာဥစေရကျွတ်တခုခုကကန့်ကွက်နေလို့သဘောကျဘာလို့ဒါဖြင့်သတ္တရာဥစေရမကန့်ကွက်တဲ့ဤကိုပဲရှင်းပြပါတော့မယ်ဆိုတာတရားတော်မှာမှတ်ရအောင်နော်ဒါညာဖြင့်ဝိဓုလေးထုတ်ကြတယ်နော်နောက်တော့ပြောရင်ကိုယ်တော်ငယ်ရေသာဝတိဒီရေတော်ကျောင်းမှာသရဲလုံးပြီးဒီကားကတကားအောင်နေတယ်နော်အဲ့ဒီဝိသပုံနာဆိုတာကဘုရားထံလာဘုရားကမာပြီးအသက်သက်ဆုံးအောင်းမေလောက်တဲ့စကားတွေတရားပြမှုတ်ပါပါဆက်ကျွန်းလူဝင်နဲ့နေပြီးဒီကားကနေရင်မပြန်နဲ့ပဲဘုရားဆိုတော့ဆက်ဆက်ကျင်တဲ့အဓိကနဲ့ပြီးတော့မှယခုရတာကယုံနာလောကဘုရားကလည်းဘာပါလဲအဲယုံနာလောကပါနော်လုံသနာလုံသနာလောကဝတ္တံဆိုတဲ့အတိုင်းခဏခဏဖြစ်ခဏခဏပြည့်တင်ရဲ့ဆိုတာလောကလို့ဥပအောင်မှတ်ထားတယ်။ကောင်းပြီရင်နေအဲ့ဒီဝိစာကအရှင်ဗျာဒီတော့မသိလို့နေရတယ်။ယုံနာလောကမြဲကြလားနေလိုက်ဘုရားကဘုရားမေးပါလိမ့်အဲ့ဒီဝိစာကမေးတယ်ဘုရားဘုရားမေးပါနဲ့အဲ့ဒီဝိသကမေးတယ်နော်ဒါဒိဋ္ဌိอยู่กว่าပါတယ်ဒိဋ္ဌိอยู่แล้วเนาะยุคหน้าโลกကိုပြုတ်ပြတ်မှုမရှိဘူးလားလို့မေးတယ်ပြုတ်ပြတ်မှုရှိသလားမရှိဘူးလားလို့မေးတဲ့အခါကျလို့ရှင်းဖြင့်ยุคหน้าโลกကြီးอ่ะမြဲနေသလားလို့သူမေးလိုက်တယ်ဆိုတော့ပြုတ်ပြတ်မှုသူသိလေးရတာအဲ့ဒါဒိဋ္ဌိอยู่กว่าလို့ခင်ဗျားကမရှိဘူး။ဒါပေယုံနာတော့ကမြဲတယ်လို့ယူတဲ့ယူပါသတ္တရာယူ။သုတ္တောဒီသာဒီနည်းဆိုရင်လုံးဝမခွဲခြင်းဘူး။မနိုင်အောင်သိမင်းကလည်းခေါ်တာကပြည့်ပြည့်မလိုက်နိုင်ပါဘူး။ဘာယူနဲ့ပြောနေ။သတ္တရာယူနဲ့ပြောနေတယ်ဆိုတာသိကြဘူးလား။ဒါမေးတာဖြင့်တဘွားမှလည်းသတ္တရာယူ။နောက်ဘွားကျတော့နောက်သားနောက်ကြီးနဲ့ခွဲခြင်းကလည်းမေးပြန်တယ်ဘာရည်ရန်ဘာဝအောင်ဘာရည်ဆက်နေလဲတကယ်ကြွေးရည်နေလားဒါသတ္တရာအရင်နော်ဘုံကလောကမြဲကြလားလို့ဆိုတော့ဘုရားကဘယ်နဲ့ဖြေတော့ဒါသတ္တရာဒီဒီอยู่กว่าဖြေလိုက်ရင်နော်ဒါရင်ရင်းကတော့မသိလို့ငွေပြရသည်စိတ်ရှိရှိထားဖြေစမ်းပါဆိုတော့ဘုံကလောကမမြဲဘူးလားလို့မေးလိုက်တယ်ခါလေးဒါလည်းဒိဋ္ဌိပဲဒီယုံနာပြီးရင်နောက်ယုံနာမလာဘူးလို့သူကယူပလိုက်ပါဘူးဒါကြတော့ဥစေရကမမြဲဘူးလားယုံနာလောကမမြဲဘူးလားလို့မေးတော့ဘုရားကလည်းပြေဒါလည်းဒိဋ္ဌိပဲကွာဥစေရဒိဋ္ဌိပဲလို့ခြေလိုက်သဘောပါ
အကယ်မမြဲဘူးလို့ဖြေလိုက်ရင်တော့အနိစ္စကောင်းနဲ့ဖြေလိုက်ရင်တော့ဟုတ်ပါရဲ့ဟုတ်ပြန်အောင်များတယ်ဒီပုံနာကအနိစ္စမှာသိတဲ့ပုံနာမဟုတ်တော့ဥစ္စေတာဒိဋ္ဌိယူသွားလိုက်ပြီဥစ္စေတာဒိဋ္ဌိအရင်နဲ့မေးပြီးဖြစ်လို့ဒါကြောင့်ဘုရားကဒါလည်းဒိဋ္ဌိယူသွားဘယ်နှချက်ရှိသွားခိုင်းကြဓမ္မတွေရှေ့ဆက်နားထောင်ပါဦးဒါပြီးယုံနာလောကကြီးအဆုံးရှိသလားလို့မေးလိုက်ဒါလည်းဒိဋ္ဌိယူသွားရှိတယ်ရှိတာပဲယန္နာအဆုံးအမနိဗ္ဗာန်ရှိတာပဲရှိတယ်လေသူကဥစ္စေရတော့ပြေးဒါကြောင့်ဘုရားမပြေးဘူးနော်ဒိဋ္ဌိယူရဲ့ယုံနာလောကအဆုံးမရှိဘူးလားလို့မြဲလိုက်ကြတော့သတ္တရနဲ့နေကြတယ်ဘယ်နှခုရှိတာမေးလို့ရှိသွားပြီယုံနာလောကအဆုံးရှိသလားဒါလည်းဒိဋ္ဌိယုံနာလောကအဆုံးမရှိဘူးလားတော့သဘောကျယုံနာလောကကြီးအသက်နဲ့ကိုဟာတခြားကြီးလားလို့မေးလိုက်။သူကအသက်နဲ့ကိုဟာတခြားကြီးလားလို့မေးလိုက်တဲ့အခါကျတော့ဓမ္မတွေရုပ်ရည်ဝိကနံဇိဝိတာကိုရှိနေတယ်ဆိုရင်အသက်နဲ့ကိုတခြားကြီး။ဒါအသက်ကတခြားကိုဟာတခြားလားလို့မေးလိုက်တဲ့အခါကျတော့ရှင်းရှင်းဒါဣတိဆိုတာသောတရာဒိဋ္ဌိကြီးမေးလိုက်ပြန်တယ်။သူကတော့မေးခြင်းကြောင့်ဘုရားကလည်းယုံနာနဲ့အသက်နဲ့ကိုတခြားကြီးလားလို့မေးတဲ့အခါကျပြန်လို့ရှိရင်လည်းဘုရားကဒါသက္ကရပဲကွအိကိစ္ဆရသက္ကရကြီးပဲလို့ဖြေလိုက်။ယုံနာလောကဒါပြအသက်နဲ့ကိုအတူတူပဲလားလို့ဘုရားဆက်မေးတော့ဒါလည်းဒိဋ္ဌိကြီးပဲ။ဒါကဥစ္စေရသူဆက်မေးတယ်။နောက်တစ်ခါဆက်မေးပြန်တယ်တခါသေဒီဘတ်တော်သေဖြစ်သေးသလားဘုရားဒါလည်းဒိဋ္ဌိယူပဲသင်္ခါတိသံဃာတို့သတ္တဝါငကောကရှိရဲ့ဖြစ်သေးတာဆိုတဲ့ကအလကားမြေအဲ့ဒီလိုမျိုးသတ္တဝါလည်းဖြစ်သေးသလားဆိုတော့ဘုရားကလည်းမရှိဘူးဒါလည်းဒိဋ္ဌိယူပဲသတ္တဝါလည်းမဖြစ်တော့ဘူးလားလို့မေးပြန်တော့ဘုရားကလည်းမရှိဘူးဒါလည်းဒိဋ္ဌိယူပဲတော်တော်များတော့နော်သတ္တဝါလည်းဖြစ်စီတဲ့မဖြစ်စီတဲ့လားလို့မေးပြန်ဒါလည်းပါလေဘတ်တော်ရှင်မဖြစ်စီမဟုတ်ဖြစ်ပြရမှန်ရှိတယ်လို့ဒီလိုများဟုတ်သလားလို့မေးတော့ကဲ့ဒီဒိဋ္ဌိထည့်ချက်မေးချက်ဒါနဲ့ဘုန်းသားကသူမေးတဲ့ထည့်ချက်ကိုတရားကျွေးဒိဋ္ဌိယူကြည့်ပဲလို့ဘုရားကဖြေလိုက်ပါလေအဲဒီဝိသကမေးနော်ဒါနဲ့ဒကာဓမ္မတို့ဒီတရားဆုံးအောင်နားထောင်ဒိဋ္ဌိကျုံမှနိဗ္ဗာန်ရောက်တယ်ဆိုတာသိကြအောင်လို့ပြောမယ်ဒိဋ္ဌိကျုံမှာပါပါလေဒိဋ္ဌိကျုံမှာနိဗ္ဗာန်ရောက်မှာဖြစ်နေတော့ကြောင့်ပထမသောတာပတိမံမှာရှိကဒိဋ္ဌိဝိသေသပယ်ရန်နဲ့နိဗ္ဗာန်ရောက်သွားတာပြန်မလားခန္ဓာနဲ့ဝေဒနာဓမ္မတို့ဒီလိုမှာအခု၁၀ကျလုံးပေးလိုက်ပါလေဒါတော့ဒါဒိဋ္ဌိယူကြည့်ပဲလို့ရှင်အရှင်ဘုရားကပြောပါတယ်ဒီသံဃာဓမ္မတို့ဘုရားနဲ့ဆက်ဓမ္မဒီပုံနာမှာဒိဋ္ဌိ10မျိုးရှိနေတယ်။ထုံးလိုက်တော့ခင်ဗျားတို့သိပြီးသားသတ္တရနဲ့ဥစ္စေတာသွားပါလား။ထုံးလိုက်တော့ပါလေ။သတ္တရနဲ့ဥစ္စေတာသွားဝင်နေဆိုတာသိကြပါလား။အဲဒါကြောင့်ခင်ဗျားကပု္ပ္ပစာရနားမလည်ခြင်းဒီယုံနာလောကမြဲတယ်လို့ယူရင်သတ္တရဒိဋ္ဌိ။ယုံနာလောကပြည့်ပြီးနောက်ကမလာဘူးလို့ယူရင်ဥစ္စေတာဒိဋ္ဌိ။ဒီဒိဋ္ဌိဝန္တာပဲလို့သိချာမှတ်ပါ။သဘောပါလား။ဒါနဲ့ပုံနာကဆဲပြီးတကလားမေးဘယ်လိုမေးလဲကတော့မေးတဲ့ခါကြလို့ချင်းရှင်ကြီးတော်မှာအခုကျုံမေးတာဆယ်ချက်ရှိပါပြီအကုန်ကျုံမေးတဲ့အချက်ဟူပြီးရှင်ကြီးတော်မှာကဒိဋ္ဌိယူလဲယူတယ်ဒိဋ္ဌိယူကြီးပဲလို့ပြောတယ်ဒါနဲ့ရှင်ကြီးတော်မှာကဘယ်ဒိဋ္ဌိယူလဲမေးရတာတော့သူကရှင်ကြီးတော်မှာကဗါလဲဘယ်ဒိဋ္ဌိယူလဲလို့မေးလိုက်တယ်ငါဒိဋ္ဌိကိုဘောဓိကနေရွှေပြည်မှာပထမမဲ့ရတဲ့ပယ်ပြီးပြီကွာငါမှာဒိဋ္ဌိယူမရှိဘူးသဘောကျလားဘယ်တော့မှပယ်ခဲ့တယ်ဘောဓိကနေရွှေပြည်ပထမမဲ့ရတဲ့ပယ်ခဲ့ပြီကွာသဘောကျတော့မေးဒါဖြင့်ရှင်ကြီးဂေါတမရှင်ကြီးဂေါတမကဒိဋ္ဌိယူမရှိဘူးဆိုတော့ရှင်ကြီးဂေါတမကြီးဒိဋ္ဌိအယူကိုမယူတဲ့အမြင်ကလေးပြောစမ်းပါဒီချက်ကလေးအလုံးရေးကြည့်တယ်ဒီချက်ကလေးအလုံးရေးကြည့်ပါတယ်ဓမ္မတို့
ရှင်ကြီးကရမကဒိဋ္ဌိမရှိဘူးဆိုတော့ရှင်ကြီးကရမမှာအမြင်မှန်ရှိပါလိမ့်မယ်။အဲ့ဒီအမြင်မှန်လေးသူ့ပြောတတ်မှာ။အရှင်ဘုရားကြီးအမြင်မှန်လေးပြောတတ်မှာ။ဒကာရမတို့ဒါဘုရားကတောင်းပါမယ်နော်။အာလုံးတရားတော်ကတော့နောက်ကဒိဋ္ဌိတွေရောရှင်းခဲ့ပြီးပါပြီ။ရှင်ကြီးကရမကြီးအမြင်မှန်လေးပြောတတ်မှာဆိုတဲ့အမေးလေးဟာဥပ္ပါဝအလွန်ကြီးရှိတဲ့အမေး။သဘောကျလား။ဘာမေးပါလေရှင်ကြီးကတော့အရင်မြန်မာလေးပြောကြမှာငါအမြန်မာကတော့ဟေးတဲ့ငါအမြန်မာကတော့ရုပ်မှရှိတယ်လို့ရှင်ဖြစ်တဲ့ဖြစ်တဲ့တွေ့ရတယ်ဝေဒနာတွေ့ရကြဖြစ်တဲ့တွေ့ရတယ်အယူဟာအယူမှန်ဖြစ်တဲ့တွေ့ရအမြန်ဟာအမြန်မှန်ပဲပညာတို့ပညာဆိုတဲ့မှတ်မှုလေးဟောရီအရမှတ်နေတဲ့ပညာလေးဖြစ်ရကြရင်ရောဖြစ်တဲ့တွေ့ရင်ပါတယ်လို့အမြင်ပါဒါခရားရဲ့အမြင်မှန်ရောခရားရဲ့အယူမှန်ရောအဲဆွေနာလေးတွေ့ကြတယ်လေဘယ်လိုတွေ့ရမလဲဖြစ်တဲ့ဖြစ်တဲ့လေးတွေ့လို့ရှင်ဒါအမြင်မှန်ပဲစိတ်ကလေးတွေပဲတွေ့လာလားနောက်စိတ်နဲ့လေနောက်ညာလေးကြည့်ရင်ပါတွေ့ရအဲ့ဒါပါလို့ဒါဖြင့်ရုပ်ပေါ်မှာဖြစ်ပြမြင်လဲခရားရဲ့အမြင်ဖြစ်လေတော့ကြောင့်သူတို့မြင်လဲအမြင်မှန်ပဲဝေဒနာလေးကြည့်ကြံလဲဖြစ်မှုနဲ့ပြန်မှုတွေ့ရင်သင်္ခါရလေးတွေ့ကြံတော့ဖြစ်မှုပြန်မှုတွေ့ရင်သင်္ခါရဆိုတဲ့စေနာလေးတွေ့ကြံတော့ဖြစ်မှုပြန်မှုတွေ့အဲဒါဖြင့်ဓမ္မတို့ဘုရားရဲ့အယူသိပါဦးဖြစ်ပြမြင်တဲ့အယူသိဘာကြံဒါနဲ့ဘုရားကဆက်နေရှင်ဘုရားနဲ့အရှင်ဘုရားအမြင်အရှင်ဘုရားယူကတော့ဖြစ်ပြက်ကိုမြင်တဲ့အယူဖြစ်ပြက်ကိုသိတဲ့အယူပါအရှင်ဘုရားယူလို့ဆိုရတယ်ဤအယူကိုမြင်တဲ့ပုဂ္ဂိုလ်ဟာအရှင်ဘုရားဤအယူလို့ဆိုရတယ်ဒီယူယူတဲ့ပုဂ္ဂိုလ်ဟာဘာရှိသူရှိတယ်လို့ဒါမေးရတာလဲဖြစ်ပြက်မြင်တဲ့အမြင်ကိုရှုနေတဲ့ပုဂ္ဂိုလ်များဘာရှိသူရှိတယ်လို့မေးတယ်သဘောကျသေးသေးချာချာတရားဓမ္မတွေငါထောင်းဒီတရားမှာဖြင့်လူရင်းကြီးပြောနေတော့တယ်ငါတို့ကိုကြည့်ပဲသက္ကံနေရာလုံးကျန်တာပါလို့သဲစုမကဖရားရင်းနဲ့အလွယ်ကြီးလွဲခဲ့တာဒီဒိဋ္ဌိနဲ့ခုကြောင့်ပဲယနေ့ဒီဖြစ်ပျက်ကိုမြင်တဲ့အယူကိုကြာကြာနာနာယူပြီးဆိုရင်ဖြင့်ဒီဘုရားသာသနာနဲ့ကိုမလွဲတော့ဘူးသဘောကျဒါဖြင့်ငါကျွဲသူးတယ်နားထောင်ရတယ်နောက်ကရဟန်းတွေဘယ်လိုများထောင်းပါလဲဘောများဆိုသံဃာကဒုက္ခခစိမငိမ့်ပဲနဲ့သံဃာဝန်တန်းခရီးတဲ့ပြန်မသမားဖြစ်ခဲ့တာဘုရုခါနေလို့တဲ့သဇဝရီဒီနေဥစေရာရီခါနေလို့ဆိုတာသိကြပါလားအဲ့ဒီဒိဋ္ဌိနှစ်ခုဟာတဲ့ဒကာရမတို့ဖြစ်ပြမမြင်လို့လားဒီဒိဋ္ဌိနှစ်ခုဟာဒကာသိရပါတဲ့ဒါဖြင့်နေရာကြပါပြီ။ဘုရားလည်းဘုရားဓမ္မတွေဖြားပြကလေးဒီနေရာမှာအလုကမာလေးအတွက်နည်းနည်းလေးဖြဲလိုက်နော်။စိတ်ဓာတ်ကိုမြင်တယ်ဆိုတဲ့ကိုကဟောတော့ကြပေါ်လာကြဝေဒနာလေးပဲတော့ကြပေါ်လာကြမိတော့ကြပေါ်လာကြမိဆိုဝေဒနာလေးကပြတ်သေးရဲ့မပြတ်တာမြင်တဲ့ဖြင့်လည်းဘုရားဓမ္မတို့ဥဋ္ဌေရာလေးကြီးမရှင်ဘူးလားတခါဝေဒနာလေးကပေါ်လာရင်ပြက်ပြံပြက်ပြံပြီးပြက်ပြံပြီးတော့အပြည့်ကြီးမြင်နေရင်လည်းခိုင်တဲ့သောက်ရာလေးကြီးယူရှိသေးရဲ့ဒါဖြင့်ခင်ဗျားတို့ဈာန်ရမှတ်လာရခင်ဗျားတို့ရှိတဲ့အခါကျတော့ရှင်မှုဝင်နေဥဋ္ဌေရာလေးကြီးရှင်းပြီပြက်မှုဝင်နေဘယ်လောက်ဖြစ်နေလဲဒိဋ္ဌိတွေပြင်ထွက်သွားကုန်ပြီနောက်ဘုရားကြောင့်မလိုတော့ဘူးအခုဒိဋ္ဌိဆိုရင်အခုပထမမေးရအောင်မယ်။ဘောကြလေးလေးစားစားနားထောင်ပါလေးလေးစားစားနားထောင်ပါဒကာကျွေးလွယ်တရားရဲ့လို့အောက်နေမနေနဲ့ဒကာကျွေးလွယ်ပါဘာတိုင်းဒကာရမတွေဖြစ်မှုကလေးတွေဝေနာရဲ့ဖြစ်လိုက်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 ဝိညာဉ်ရလို့ဉာဏ်ရကအောက်လိုက်နင်းနေဉာဏ်ရကောင်းနိုင်တယ်ဖြစ်တိုင်းဖြစ်တိုင်းမြင်တယ်လို့ရှိရင်ဖြင့်ဒဂရမတို့ဗာဒိဋ္ဌိရှင်ဒီဝိညာဉ်ရဲ့ရာမကြောက်လက်အောင်းလိုက်ကြောက်လက်အဲကောင်းလိုက်ကြောက်လက်နေပြန်ပြီတဲ့ကြောက်ကြလေးတွေမြင်နေတော့ဗာဒိဋ္ဌိရှင်
်ကြောက်တာနဲ့တော့သတ္တရာတွေကိုခိုင်ညာလည်းမရှိတော့ဘူး။ဩော်ဒါပြန်ဘုရားရဲ့အယူယူမှဒိဋ္ဌိရှင်မှာပါလား။ဥပအောင်ပါတယ်ဗျာ။ဘုရားရဲ့အယူယူမှဒိဋ္ဌိရှင်မှာပါလားဆိုတော့ဘုရားရဲ့အယူကဘာမြင်နဲ့ယူပါလိမ့်။ဒီကလေးနဲ့ခင်ဗျားတို့သဘောလုံးမှာကလူတွေနဲ့တာလည်းမဟုတ်ဘူး။သိတတ်တဲ့တရားနော်။သိပြောတဲ့တရား။ကောင်းလို့ဘယ်နဲ့ဖြစ်လဲတကယ်ဒိဋ္ဌိကိုတတ်တော်များအောင်ဆွဲလာတဲ့သစ္စာရဲ့အုပ်ထေတာရောဒီဖြစ်တဲ့နေတဲ့ပုဂ္ဂိုလ်မှာသိတယ်ဆိုတာမသိချင်ဘူးဒါဖြင့်နောက်ဘုရားကစောင့်ဖို့မလိုဘူးဒိဋ္ဌိသိရင်သိပါရတယ်အဲ့ဒါဖြစ်တဲ့သားခင်များတို့ရှုခဲ့ရတော့မယ်နာမဆုံးသေးပါဘူးတရိခာပိနာထောင်ကောင်းဖြစ်တဲ့တော့မြင်ပြီးမြင်အောင်ရှုကဘာကြဝေဒနာကြိုင်းဝေဒနာကုန်လို့သိရှိနေဒုက္ခဝေဒနာဒုက္ခဝေဒနာဒုက္ခဝေဒနာပေါ်တဲ့နှုတ်ပါရှိသူတိုင်းသူတိုင်းဖြစ်ပြမြင်လာလို့ရှိရင်ဩငါဒီကားလို့ရှိရင်ဒီဘဝကျွတ်တမ်းဝင်မှာပုဂ္ဂိုလ်ကိုဒီမြင်မှန်ရတာပါလားဘုရားမြင်မှန်ရတော့လို့လက္ခဏာခတ်ပါတော့ပြင်မလားဘာကြောင့်လက္ခဏာခတ်ခိုင်းပါလိမ့်ဒီဆရာဘုန်းကြီးကဆိုတော့ဥပွားများကြတာသတ္တရနဲ့တော့တော့နေခဲ့တယ်ဥစ္စေရနဲ့တော့တော့အခုတော့တကယ်ဒီအပြစ်မြင်တဲ့ကသတ္တရဥစ္စေရရှိသေးရဲ့ခဏခဏပြစ်တာမြင်တော့လေဗာရိတိကျန်သွားတော့ခဏခဏပြစ်တာမြင်နေတော့အဲသတ္တရဒိဋ္ဌိကျန်သွားတော့တပံများလုံးဒီဒိဋ္ဌိကခုကြောင့်ပြတော့ဗာမေယခေးလေဝန်တန်းကမှရှာချက်သေးတဲ့ပုတ်တာမသာကောင်ဖြစ်ခဲ့ရတာတွေကဒီဒိဋ္ဌိကခုဖြစ်ချက်ဗာမေယဝန်တန်းကမှမနိုင်ဝန်ထမ်းကိုယ်ရေဘောလမ်းကြမှာသိချင်းလို့သိခဲ့ရတဲ့ဘဝတွေဘယ်လိုနှိမ့်ချက်တာလဲသတ္တရာတွေဒီနာဝိသရာတွေနှိမ့်ချက်တာသဘောပါကြအဲ့ဒီဒိဋ္ဌိတစ်ခုကိုအဖြစ်ဖြစ်တိုင်းဖြစ်တိုင်းဉာဏ်လို့ရှိရင်ဝေရိတိရှင်တို့ဖြစ်တိုင်းဖြစ်တိုင်းဉာဏ်နဲ့မြင်နေရင်မရှိတဲ့အခါဆိုတာပေါ့ဗျာဒါဘယ်လိုယူပါလိမ့်ဩခုမှပဲဆရာကြီးအယူရောက်ပြီးတော့ငါကကိုယ့်အယူနဲ့သတ္တရာကိုယ်ဥစ္စေရနဲ့ကိုနေခဲ့လို့ဘုရားသူသူသတ္တရဥစ္စေရလွတ်တဲ့အယူတွေနဲ့နိဗ္ဗာန်ဝင်သွားတဲ့ပုဂ္ဂိုလ်တွေနဲ့ပြောရတာဆက်လိုက်တာဒါနာရပဲလေမနာဘူးလားတော်တော်ရည်ကြီးတယ်ဆိုတော့ယနေ့တရားမှာဒကာဓမ္မတို့လေးလေးစောစောကြီးမှတ်ပါနော်ဝယ်တယ်လို့နဲ့အောင်းမဲ့နေနဲ့နော်တောင်းပြီဒါဖြင့်ဘုရားယူကိုယူတတ်ကြပါဦးဘုရားယူပါဘာပါလဲဖြစ်တဲ့မြောင်မြင်နဲ့သူ့ရဲ့ယူပါဘူးယူပါလေဘုရားရဲ့ယူဘုရားရဲ့အမြင်ဘယ်လိုကြောင့်ဒီယူဘုရားကသူယူပါလေငရုံဆိုတော့ဒီဘွယ်လုံးဖြေဆွဆန်းပါဘာကြောင့်သတ္တရာဥစ္စေကရှင်နဲ့ယူဖို့သဘောကျတော့ဘယ်နယ်ကြောင့်လို့ဖြစ်တဲ့မြင်နဲ့အမြင်ဘုရားရဲ့ယူတော့ဒီယူယူတော့ဘာရှင်းတော့ဘုရားဥစေရတတံများဘုရားသူသူနဲ့လွဲသစ္စာဘွယ်ကြီးနဲ့လွဲအမျိုးမျိုးလွဲကြီးလွဲခဲ့ရတာဒီယူမှုကံပဲနေတာဒိဋ္ဌိလားဒါပြန်တရားဓမ္မတို့ဘုရားယူကဘာလို့မြင်ရမလဲယူပါလေဒီပြည့်မြင်တဲ့ယူသည်အဖြစ်မြင်ပဲလေဒီရှင်တို့အပြည့်မြင်သဘောကျဒါဘယ်လိုမြင်ပါလဲဒါခင်ဗျားတို့ရှိလိုက်လို့ကိုယ်ခန္ဓာကိုမြင်ရင်ကိုယ်အမြင်မှန်ဘုရားအမြင်မှန်ရောက်ဘုရားဖြစ်သူရောက်ခင်ဗျားတို့အမြင်မှန်ရောက်သာဝဗာရဉာဏ်တွေရောက်ရတယ်ဘောပါဩော်ရေးကြည့်တဲ့ချက်ဆိုတာသိလားဘာအမြင်မှအမြင်မှန်ရောက်ပါလိမ့်ဖြစ်တဲ့မြင်မှအမှန်ရောက်တဲ့ဘောကြရလားအဲဘယ်အမြင်မှအမြင်မှန်ပါလိမ့်ဒါလို့ယူတော့ဘယ်လိုကြောင့်ဒီဘုရားဒီယူယူပါလိမ့်မလဲဘဂရာဥစေရရှင်နဲ့ယူအလေလောင်းတော်ရောက်တဲ့ယူကောင်းကောင်းသဘောကျလားကောင်းပြီဒါနဲ့ငါကျေးဟိသိသိချာချာနားထောင်မှာနော်တသက်မှာတစ်ခါကြားရတယ်ဆိုတော့ဆရာသမားတို့ကြားမှာလို့ခမည်းတော်ကလည်းကြားမှာလို့နော်ဒီယူတစ်ခုကဘဝရင်းရကြတစ်ခုရှိဘယ်ဘုရားပွင့်ဆိုမကျွတ်ခဲ့ဘူးသဘောကျလားဘယ်ဘုရားပွင့်ပွင့်ဘာခံမတွေ့လို့မကျွတ်ကြလားတွေ့ရတယ်မကျွတ်တာဘာခံခံနေပါလိမ့်သက္ကရာမောဇိက
ခင်ဗျားတို့ဝင်နေမှာပြောပြီးတာပြောပြီးလို့ဒါလည်းဩသစ္စာဆိုတာလည်းဘုရားဒီဘုရားတောင်းတနေတာသစ္စာသဘောပါလားသိရင်ပြီးတာပဲလို့ယူတာဥစ္စေရသဘောပါလားဆိုတော့ဘုရားသဘောကျပါဘုရားပြန်မလားဒိုင်းဒါဖြင့်ဒကာဓမ္မတို့ဘုရားအရှင်ဘုရားအမြင်တော့သဘောကျပြီတဲ့ဖြစ်မှုရုပ်မှာလည်းဖြစ်မှုပြန်မှုမြင်တာအရှင်ဘုရားကြီးအမြင်မှမဲ့ဝေနာလေးဖြစ်မှုပြန်မှုကိုမြင်လာတယ်အမြင်မှမဲ့အရှင်ဘုရားအမြင်မှန်ရတော့ဘုရားဒီအမြင်မှန်ရတဲ့ပုဂ္ဂိုလ်ဘာရှိသူရှိဘူးဒါကြက်မေးတာသိကောင်းဘူးဒီအမြင်မှန်ရတဲ့ပုဂ္ဂိုလ်ဘာရှိသူရှိကြလို့ဒကာရမတို့အဲ့ဒီဝိစားကလည်းမေးပါလေဒီမြန်မာရတဲ့ပုဂ္ဂိုလ်သိသိချာချာမေးတဲ့ပုံသားပဲနော်သိသိချာချာမေးတဲ့ပုံသားပဲလို့မှတ်လိုက်ကြမယ်ဟဲ့ပုံသားဒီမြန်မာရတဲ့ပုဂ္ဂိုလ်ဟာတဏှာမာနဒိဋ္ဌိထုတ်ကြောက်ပါတယ်တော့နေရာတော့ဒါဖြင့်သံဃာပြတ်တယ်ပြောဒီမြန်မာရတဲ့ပုဂ္ဂိုလ်ဟာလေဒေရကုတ္တံတဏှာထုတ်တယ်ဆိုတော့ဥပါဒဏ်ရောတဏှာရောဓာတိဂရမဏရောအင်းဒါဖြင့်ဓာတိဂရမဏထုတ်ရပါခေါ်ကြ။အော်ဒီမြန်မာရတဲ့ပုဂ္ဂိုလ်ဟာတဏှာပါရဒိဋ္ဌိထုတ်တယ်ဆိုတဲ့ဖြင့်နိဗ္ဗာန်ရောက်တယ်ပြောလိုက်။သဘောကျ။ဒီမြန်မာရတဲ့ပုဂ္ဂိုလ်ဒီတဏှာမာနဒိဋ္ဌိထုတ်တယ်လို့ခေါ်ရတာဟောလိုက်။ဒီလိုကဆက်ရရင်ဘာကလေးဆက်ရင်နိဗ္ဗာန်ရောက်နိုင်တဲ့အယူပဲလို့ဥပအသေးသမသာဒကာသေးနေရာကျဒကာကျွေးသိဖို့တန်ပါလားအမတန်ဖို့တန်နော်ဒါကြောင့်အဝေးကလာကြရအမျိုးမျိုးဒီမြန်မာနေကြပြီးဆင်းရဲနဲ့ဒီဒီပန်းတဲ့နဲ့လာကြငွားနဲ့လာကြငင်ကားနဲ့လာကြအမျိုးမျိုးဆင်းရဲခံပြီးလာကြတဲ့ဒကာဓမ္မတွေဒီနေ့တရားမှာဒီမြန်မာမိကလုံးကိုဖြင့်ရကြပါသည်အင်းကြဆိုင်ကြီးခန္ဓာကိုယ်တော်ဟိုနေရာကရတာလေးကြည့်ရတယ်ရပြီကြောက်တော့အော်ဒါလေးကဖြည့်ပြီးပြတ်တာပါလားဟိုနေရာအောင့်လာလေးအောင့်လာလေးပေါ်လာညာနည်းနဲ့လှဲ့လိုက်ကြည့်လိုက်ဖြည့်ပြီးတော့ပြတ်တာမသိဘူးအော်ဒါဖြင့်နေရာကြပြီပြတ်တာလည်းတွေ့ပြတ်တာလည်းတွေ့လို့ချင်းသဗ္ဗဥစ္စေတာကွာပြီမိစ္ဆမှန်ဒုက္ခမှန်အနတ္တမှန်ဒုက္ခကိစ္စမှန်တွေ့ပြီပြန်မလားကောင်းပြီဒါဖြင့်မြင်မှန်ရတဲ့ပုဂ္ဂိုလ်ဟာဘာကျေးဇူးရှိကြရမလို့နေတော့တဏှာမာနဒိဋ္ဌိထုတ်သွားဘုရားကဗါတဲ့တဏှာမာနဒိဋ္ဌိထုတ်တယ်ကွာလို့ဆိုရင်တဏှာထုတ်တော့ဥပါဒါမထုတ်ဘူးလားကံနေရောဘာဖြစ်ကြရမလဲအဲ့ဒါဘာခေါ်ကြဩဒီမြင်မှန်ရဲ့နိဗ္ဗာန်ရတယ်ကွာဂိုင်းတရားဓမ္မတို့ဒီမြန်မာမရခဲ့တော့သတ္တရာဥစေတာရှိနေလို့ဘုရားသူနဲ့လွဲခဲ့ရပေါ်ကြအဲဒီမြန်မာရတော့ဗါတဲ့ဒီမြန်မာရတော့ဗာဖြစ်တယ်နိဗ္ဗာန်ရတယ်သူလူစီတော့နော်ဘုရားပြေလိုက်ကြတာဒီမြန်မာရတော့သဏ္ဍာန်ဒိဋ္ဌိထုတ်တယ်ဒီလိုကသိကြရတော့သဏ္ဍာန်ဒိဋ္ဌိထုတ်လို့နိဗ္ဗာန်ရောက်တယ်ဒီလိုကဒီလိုဆက်မှတ်လိုက်ရင်ရှင်းသွားသဘောကျအော်ဒါဖြင့်တို့ဘာလို့လောက်ရမှာတော့လို့တရားကျယ်ရူလာဘူးတို့နေမနေစီပါဖြစ်ပြရှိရမှာခဏခဏဖြစ်ပေါ်လာလေးရရှိခဏခဏပြတာလေးရရှိလိုက်တဲ့အခါကျတော့အမြင်မှန်ရတယ်အမြင်မှန်ရရင်ဘာချုပ်ကြတယ်ခဏမှားလိုက်ပြီးချုပ်တာကိုဘာခေါ်ကြလဲနိဗ္ဗာန်ရတယ်ဘာပြင်စားချုပ်တာကိုဗျာဘာပြင်စားချုပ်တယ်ဆိုရက်ချိုးရတဲ့တရားချုပ်တယ်ဆိုရက်ဒုက္ခတွေရှိသေးရဲ့သံဃာဒုက္ခဘာပြင်စင်းပြီးဝိဇ္ဇာရင်းဒီဘာပြင်စားဆိုရက်တိုင်းသံဃာဒုက္ခချိုးရတာကဇဏမာနဒိဋ္ဌိအဲ့ဒီဇဏမာနဒိဋ္ဌိချုပ်ပါတယ်ဆိုတော့ဒုက္ခတွေမချုပ်သေးဘူးလားဒုက္ခချုပ်တာကခေါ်ရတယ်ဘောနေရာကြိုက်တယ်နေရာကြိုက်တယ်ဒါကြောင့်ဒီအမြင်မှန်လေးကိုတရားဟုတ်ပဲတစ်သက်လုံးမှုကိုမလို့တရားတော်လည်းဒီဖြစ်တဲ့ကလေးလေးရဖြင့်ခင်ဗျားတို့ရွှေဝိဒါပြောက်တာဘာမှသိကြမရှိဘူး။ရွှေဝိဒါကြီးကလူခေါ်တော့ပြောက်ပြီဟေးဘာလို့လဲဆိုတော့ငါ့ဘဝဖတ်ဆယ်ရမယ်။ဒီဟာပြောက်သွားလို့ရှိရင်တော့ဘယ်ဟောကိုမိတ်ဆွေတာမှပဲတော့။အပေတယ်ဦးရပါလို့။ဒိဋ္ဌိကြောင့်ပဲကြတာကိုဘောတပ
ဲ့နေရတာဒကာဓမ္မတို့ဘာပဲရောအဲဒိဋ္ဌိကြောင့်ပဲရလို့ဒိဋ္ဌိပယ်တဲ့မဲ့မို့အပယ်လေးပါးပြိတ်တာပေါ့ရင်းနေရဒါကြောင့်ဒီမြန်မာလေးကိုဖြင့်ခင်ဗျားတို့ဒီနေ့ညကစပြီးလှုပ်ပါဒီနေ့ဒီချိန်ကစလှုပ်ပါဖြစ်တယ်ပြက်တယ်ဖြစ်တယ်ပြက်တယ်ဆိုတော့ဘာသာကလည်းမမြင်နဲ့ဖြစ်တာလေးညမှာဩဖြစ်ပြီပြက်တာလေးညမှာဩပြက်တယ်ညာလေးကခေါင်းငိမ့်လိုက်ပြီသဘောကျညာလေးကခေါင်းငိမ့်လိုက်နေလို့ဖြင့်ဖြင့်ဘုရားမြင်ပါလေဒကာဓမ္မတွေဒီမြန်မာရတဲ့ပုဂ္ဂိုလ်ဟာဒကာဓမ္မတွေဘာချုပ်ကြတယ်လို့ဘုရားလိုပြင်နေနေသေးရနိဗ္ဗာန်ရောက်တယ်သဘောကျဩဒကာဓမ္မတွေကံကောင်းကြောင်းစင်းတွေ့ခဲ့ကျင်ခဲ့ဆုံးခဲ့တဲ့ဘဝကြီးတဲ့ပါအခုလိုဆရာနဲ့အခုလိုထောင်နိုင်နေနားနဲ့ဒကာကျွဲနောက်ကတွေ့ခဲ့ရင်ဆောကြီးကပြီးကြတယ်ဟုတ်ကဲ့အဲအခုတော့အချိန်လေးကနောက်ကြပြီးဒကာလာကတော့နောက်ကြမှပဲစတန်းဝင်ရမှလို့အိတ်ကရောက်ဟုတ်ပါဘူးတို့တော့စွတ်တန်းရတာကဗရဏာနောက်ကြလို့မှမရမှာတယ်ကဘုံကြီးရှိနေသေးတယ်သဘောပါပါဘုရားဒိုင်းကနဲ့ဘုံသားကမေးလိုက်တယ်ဒီပြင်းမရတဲ့ပုဂ္ဂိုလ်ဘာဖြစ်ဘာနဲ့ထုတ်ပါလိမ့်မလို့ဘာဖြစ်တော့မှမေးရဘုရားကတဏှာမာနဒိဋ္ဌိထုတ်ကွာပါတယ်လို့ဘုရားကတဲဟုတ်တယ်သဘောပါတဏှာမာနဒိဋ္ဌိချုပ်တယ်ဆိုတော့ဆိုသိကြပြီနော်တဏှာမာနဒိဋ္ဌိချုပ်တဲ့ပုဂ္ဂိုလ်ဟာဘုံသားကဖြတ်နေရှင်ဗျာရဲ့ရှင်ဗျာကဖြစ်ပြမင်းကတဏှာမာနဒိဋ္ဌိချုပ်တယ်လို့ဆိုပါတဲ့အဲဒီဖြစ်ပြမင်းကတဏှာမာနဒိဋ္ဌိချုပ်သွားတဲ့ပုဂ္ဂိုလ်ဟာဘယ်သွားဖြစ်တယ်လောက်မေးလားတဏှာမာနဒိဋ္ဌိချုပ်တဲ့ပုဂ္ဂိုလ်ကဘယ်သွားဖြစ်တယ်လို့မေးတော့ဟာဒီလိုလည်းမဖြစ်ပါဘူးကွာသဘောကျဒါဖြင့်တဏှာမာနဒိဋ္ဌိဆိုတဲ့လို့ကမဖြစ်တော့ဘူးလားခင်ဗျာဟာဒီလိုလည်းမဟုတ်ပါဘူးကွာဒါဖြင့်တဏှာမာနဒိဋ္ဌိဆိုတဲ့ပုဂ္ဂိုလ်ကဖြစ်စီကြလဲမဖြစ်စီကြလဲလားလို့မေးလိုက်တယ်ဣတိသရသောတရာဒိဋ္ဌိညာမေးလိုက်တယ်ဒီလိုလည်းမဟုတ်ဘူးဒီစီဒီလိုလည်းတို့ရမရပါဘူးကွာဒါဖြင့်တဏှာမာနဒိဋ္ဌိဆိုတဲ့ပုဂ္ဂိုလ်ကမဖြစ်စီမဟုတ်ဖြစ်သေးတယ်ဆိုတဲ့သဘောမျိုးလားအမရဝမရဝရာမဒိဋ္ဌိနဲ့နော်မေးလိုက်ကြတယ်အမရဝိသေကဒိဋ္ဌိနဲ့မေးလိုက်ကြတော့ဒါလည်းဒီဒိဋ္ဌိလည်းမရောက်ဘူးကွာလေသွားလို့မေးတာသဘောကျအဲ့ဒီကမှဒကာဓမ္မတွေမှတ်เสียကဘုရားကသနာမာနဒိဋ္ဌိဆိုရင်နိဗ္ဗာန်ရောက်တယ်ဟောရမှာနော်ဒကာဓမ္မတွေကဒီကဘုရားကဒီလိုမသိတော့သနာမာနဒိဋ္ဌိဆိုတဲ့ပုဂ္ဂိုလ်ဘယ်သွားဖြစ်တယ်ဘုရားနဲ့ဒီမေးတာတဏှာမာနဒိဋ္ဌိထုတ်တဲ့ပုဂ္ဂိုလ်မဖြစ်တော့ဘူးလားဆိုတော့အုတ်ဖြေရတယ်ဒီမေးတယ်တဏှာမာနဒိဋ္ဌိထုတ်တဲ့ပုဂ္ဂိုလ်ဟာဖြစ်စီကြလဲမဖြစ်စီကြလဲလားလို့မေးတယ်ဣတိသရသောတရဒိဋ္ဌိနဲ့ဒီမေးတယ်တဏှာမာနဒိဋ္ဌိထုတ်သွားတဲ့ပုဂ္ဂိုလ်ဟာမဖြစ်စီမဟုတ်ဖြစ်သေးတယ်ဆိုတဲ့အိဗယ်မျိုးလားဆိုတော့အမရာဝိဇ္ဇာဒိဋ္ဌိနဲ့မေးလိုက်ဒိဋ္ဌိနဲ့မေးတော့ဘုရားကဖြေရကြည့်ရဒီအိဗယ်မျိုးလည်းမယူပါနဲ့ကွာဘုရားသခင်ကိုယ်တော်ကြီးကပြောလိုက်ဒါပြန်ရှင်ကြီးတော်ကတဲ့နောက်ကပြောလာတဲ့စကားတွေကအမှန်တရားပြောပြည့်စုံကြလို့ရှင်ကြီးတော်ကအယူလေးစုသဘောကျဓမ္မနာဒိဋ္ဌိထုတ်တယ်ဆိုတာလည်းသဘောကျထုတ်တဲ့ပုဂ္ဂိုလ်ဖယ်သွားတယ်ဆိုတော့ပုဂ္ဂိုလ်နဲ့သူမေးထားတယ်သဘောကျလားထုတ်တဲ့ပုဂ္ဂိုလ်ဖယ်သွားတယ်ဆိုတော့ဘာလဲမေးပါလေပုဂ္ဂိုလ်နဲ့မေးသွားပြီးကာလထားတဲ့အတွက်ဘုရားကဖြေလို့တက်မှာပုဂ္ဂိုလ်မှရှိရဲ့ဝေဒနာလေးပြတော့ဝေဒနာဖြစ်ပြတယ်စိတ်လေးဖြစ်တော့အဲရုပ်လေးပေါ်တော့ဘာလဲခန္ဓာရုပ်ကံကယုံနာဖြစ်ပြတာရှိတာပုဂ္ဂိုလ်နဲ့မေးလို့ရပါ့မလားဘောပါလားဒါဖြင့်ဓမ္မတွေဟိုးတဲ့ပုဂ္ဂိုလ်နဲ့မေးလို့မရခြင်းကြောင့်ပုံနာကဘယ်နဲ့ပြောလိုက်တုံးဆိုတော့အရှင်ဘုရားတဲ့အရှင်ဘုရားနဲ့တပည့်တော်နဲ့ပြောခဲ့တာအစကားအတော်လေးရှင်းခဲ့ပါပြီအမေးရှင်းလည်းအတော်လေးမရပါဘူးတတိယတော့လေရှင်ဘုရားမေးသေးအရှင်ဘုရားဖြေသေးတိုက်ခဲ့တာကြီးပဲယခုတော့ဖြင့်တဏှာမာနဒိဋ္ဌိထုတ်တဲ့ပုဂ္ဂိုလ်ဘယ်သွားလို့မေးတယ်တော့ဒီလိုလည်းသိကြမရဘူးကွာလို့ဒီစကားလေးကောင်ကိုမေးလိုက်တဲ့ပြင်သူတော့မေးပြန်မရှိတော့ဘူးညံတုံးဘုရားဘုရားဘုရားတိုင်းဆိုတာတော့ကြာဘာဖြစ်ကြလဲညံတုံးပြီတဲ့ဓမ္မတွေကသူတော့ဖြင့်မေးပြန်မရှိတော့ဘူး
ူလာဘုရားနဲ့ဖြေပါလေသနာမာနဒိဋ္ဌိချုပ်တဲ့ပုဂ္ဂိုလ်ပဲသွားလို့နေတဲ့ခါကျတော့ဒီဒိဋ္ဌိကိုမရပါဘူးကွာလို့ဆိုတော့နိဗ္ဗာန်ရောက်သွားတဲ့ပြောရမှာနိဗ္ဗာန်အကြောင်းကိုလည်း तू ကနားမလဲလို့ तू ကဒိဋ္ဌိနဲ့မင်းမှန်ပါဗျာဒါကြောင့်ဒိဋ္ဌိရှိရင်နိဗ္ဗာန်မရဘူးမှန်ပါဗျာဒိဋ္ဌိရှိရင်နိဗ္ဗာန်မရဘူးသဘောပါလားအဲ့ဒါကြောင့်ဘုရားဓမ္မကနိဗ္ဗာန်ရောက်ခြင်းလို့ရှိရင်ဒိဋ္ဌိချုပ်ရနိုင်တယ်ဆိုတဲ့ရေးအလွန်ကြီးတဲ့ရေးဆိုတော့ပေါ်ရမှန်ပါဗျာကောင်းပြီဒါဖြင့်ဘုရားဓမ္မတို့ဘုရားရှင်ကိုရုဏာကြီးကအဂိဝဇာမင်းကဒနာမနာတိထုတ်တဲ့ပုဂ္ဂိုလ်ပဲသွားလို့မသွားပဲနေလာသွားကြည့်ကြတဲ့မသွားကြည့်ကြတဲ့လားမသွားပြီမဟုတ်သွားပြီဆိုတဲ့အိဗယ်မျိုးလားဆိုမင်းလေးချက်နဲ့မဲလိုက်တယ်မဲလို့ကြောင့်ငါကဒီကဒနာမနာတိထုတ်တဲ့ပုဂ္ဂိုလ်ဘယ်အိဗယ်မှမရဘူးလို့ငါကဖြေလိုက်ပါလေမင်းမိတဲ့အိဗယ်တစ်ခုမှမရဘူးလို့ဖြေလိုက်တော့မင်းကလည်းဉာဏ်ဆုံးတုံးပါပဲကွာဒကာဓမ္မတို့တုံးပါပဲတဲ့မင်းတုံးပါပဲတဲ့မင်းတုံးတာငါသိတယ်မင်းပဋိစ္စသမုပ္ပါနားမလဲဟောပါရဲ့ပဋိစ္စသမုပ္ပါနားမလဲဦးတဲ့ဒကာဓမ္မတို့ဒကာဓမ္မတွေကတော့တဏှာချုပ်ရင်တဏှာနိရောဓာဆိုရင်ဘယ်နေရကြဦးဥပါဒနာနိရောဓာဘောနိရောဓာဟောဇတိနိရောဓနိဗ္ဗာန်အောင်ဖြစ်ဘူးဇရာနိရောဓမရဏနိရောဓဟောဖြစ်တော့ကတော့ဩတဏမာနဒိဋ္ဌိထုတ်တဲ့ပုဂ္ဂိုလ်နိဗ္ဗာန်ရောက်တယ်လို့ပရိစ္ဆေသမုပ္ပါသိလို့သိသူတို့ကပရိစ္ဆေသမုပ္ပါမှာမသိတဲ့အတွက်ဒကာဓမ္မတို့တဏမာနဒိဋ္ဌိထုတ်တဲ့ပုဂ္ဂိုလ်ဘယ်သွားဖြစ်တယ်လို့ဆိုတော့သတ္တရနဲ့မေးသဘောကျခင်ဗျားတို့လည်းဒီတိုင်းပါပဲတဲ့ဒီနေကြတာအော်ဒီပုဂ္ဂိုလ်တော့သိပြီကွာဘယ်သွားဖြစ်ပါလိမ့်မလို့သွားလိုက်သေးတယ်သွားပြီဖြစ်တယ်လို့ယူလိုက်သေးတယ်ဘုရားအောင်တရားယူကပတ္တရရေယူရမရဘူးလားသဘောကျတာဒီပုဂ္ဂိုလ်ကတော့သလန်းသွားပါပဲကွာဆိုတော့ဒီလန်းတိုင်းကြောင်းသွားတယ်ပြောတယ်ဒါတော့ဘာယူခြင်းညာပတ္တရယူလိုက်ဆိုတာသိကြဘူးလားအော်ဘုရားဘာသာမှာပတ္တရသိညာတယ်ရှင်းမလားနမောဘုရားဘာသာယူသတ္တရဒိဋ္ဌိဆိုတဲ့အိဗယ်ကိုရှင်းမလားဒါကြောင့်ပြင်းပြင်းထန်ထန်လေးရှိတယ်ဘုရားကျွဲတို့အခုချိန်ပြင်းရရှင်းရသေးတယ်ဆိုတာသဘောပါရှင်းပြီနော်အဲ့တော့ဘုရားကဘုရားရှင်ကုရမေကြီးကဘုရားကိုမင်းကွာတဲ့သနာမနာဒိဋ္ဌိထုတ်တဲ့ပုဂ္ဂိုလ်ဘယ်သွားလို့မသွားဘူးလားလို့နည်းနည်းနဲ့မေကွန်လေးကွန်ဒီကားလို့ဆိုရင်ဖြင့်မဖြေတာမင်းနားမလဲတာငါမင်းနားမလဲတာဟာဘာကြောင့်နားမလဲလဲဆိုတော့ဆရာမင်းပဋိစ္စသမုပ္ပါနားမလဲဘူးပဋိစ္စသမုပ္ပါနားရတဲ့ဆရာရှင်ကိုပင်တော်မေးဒါမှတဏှာမာနဒိဋ္ဌိထုတ်တဲ့ပုဂ္ဂိုလ်ဖြေသွားတယ်ဆိုတာသိနေတယ်ဒီပါဘုရားကိုဖြေချက်ဘယ်ဆရာကြီးကြရမလဲပရိစ္ဆာဘုရားနားလေတဲ့ဆရာကြီးကရမယ်ကိုကိုယ်နားလေအောင်လို့ရမယ်။ဒါရင်ကြဖြင့်ဒကာဓမ္မတို့သိရဥမာမဲ့ဝေငါလေးကဖြစ်ပြေရှုရတာပါဆိုကြမယ်။ဒါကြောင့်ဝေငါသိစရာတဏှာသာလေး။ဒါဖြင့်တဏှာနိရောဓဥပါဒနာနိရောဓဘဝနိရောဓဇာတိနိရောဓဘေမနနိရောဓကိုမိကံဖြစ်သေးဘူး။အဲ့ပရိစ္ဆေဘုရားနားရတဲ့ပုဂ္ဂိုလ်ကြတော့အော်တဏှာချုပ်ရင်နိဗ္ဗာန်သဘာဝနားရတဲ့ဒီလေးကယူတာပါလေပရိစ္ဆေဘုရားနားရတဲ့ပုဂ္ဂိုလ်ကတဏှာချုပ်ရင်နိဗ္ဗာန်လို့ပြောတာဘုပုံနားကနားမလဲဘူးဒိဋ္ဌိခံနေလို့ဒီဥတ္တနာဥပါဒံထုတဲ့ပုဂ္ဂိုလ်ဘယ်သွားဖြစ်တယ်လို့မေးတာသဘာဝနားမလဲလို့ဆိုတာသိလားဘာနားမလဲပါလဲပရိစ္ဆေဘုရားလည်းနားမလဲဒိဋ္ဌိကရောမပြုတ်နားမလဲမဟုတ်ဘူးသဘောကျလားပရိစ္ဆေဘုရားကနားမလဲဒိဋ္ဌိကအဲဒိဋ္ဌိမပြုတ်ခဲနဲ့မိစ္ဆာသဘောမကျသဘောပါကြဒိဋ္ဌိမပြုတ်ခဲနဲ့အဲဒါကြောင့်ခင်ဗျားတို့ရှင်းမှုမြင်ဘယ်ဒိဋ္ဌိရှင်းကြလဲရှင်းမှုမြင်အဲ့ဒီရှင်မှုပြန်မှုနှစ်ခုစလုံးမြင်သက္ကရာဥစေတာရှိသေးရဲ့အဲမရှိသေးနဲ့ရှိသွားလို့ရှင်ဖြစ်ပြမြင်ဖြစ်ပြမိုးဖြစ်ပြဒီဆုံးသွားလို့ရှင်ဘာခေါ်ကြမလဲအဲခ
ခင်ဗျားတို့ကြားရတယ်သင်ထားလို့ဆရာဘုန်းကြီးကသင်ထားလို့ကျေးဇူးတွေအများကြီးပြုထားလို့ခင်ဗျားတို့ပြောမှာတော့ဒကာကျော်ရှင်းလို့ပုံနာမှာရှင်းရတယ်ရှင်းပါဘူးဒနာမနာရင်းစိတ်တဲ့ပုဂ္ဂိုလ်ဘယ်တော့ဖြစ်လို့ကိုမေးတာဒီလိုသိတယ်မရဘူးကွာဘုရားခြေလိုက်ဒါပြန်ဘယ်တော့မစ်တော့ဘူးလားလို့မေးလိုက်ပြန်ဒီလိုသိတယ်မရဘူးကွာကဲဥပ္ပါဒ်ဘယ်တော့ခဲ့လို့ရှင်းဘယ်လိုကြောင့်ဘုရားတော်ပြေခဲ့နေပါလေတော့ဆိုတော့အမေကလည်းမမှန်ဘူးအမေကသတ္တရနဲ့မေးလိုက်တဲ့ချက်ဥစ္စေရနဲ့မေးလိုက်တဲ့ချက်ဣကိစ္ဆရသတ္တရနဲ့မေးလိုက်တဲ့ချက်မာဝိကိကဒေသိနဲ့မေးလိုက်တာကတစ်ချက်ဒေသိလေးချက်နဲ့မေးတော့ဒေသိနဲ့ဖြေတဲ့ဒေသိနဲ့မိဘနဲ့တခြားယူမနေဘူးလားအဲ့ဒီတော့ဘယ်လိုမှလည်းစဉ်းစားပါလားတဲ့ဩဒေသိရှိလို့မိဘမရတာပဲဘယ်နဲ့မှကြဒိဋ္ဌိရှိတော့နိဗ္ဗာန်မရတာပဲဆိုတာသိကြကြ။ဒါကြောင့်ဘုရားဓမ္မတွေတရားဟောတာလည်းဒီလေးနိုင်ကကတ်နေပါပြီ။ခင်ဗျားတို့ဘုရားယူယူကြပါလား။ဘယ်နဲ့လဲ။ဘုရားယူယူကြကြမ်းပါလို့ပြောတယ်ဘုရားယူကပါပါလေ။ဒီပြည့်နေတဲ့အမြင်မှာဘုရားယူတော့။အဲဒီဒီပြည့်နေတော့ဘာကြီးတော့သနာမနာဒိဋ္ဌိတွေတော့ဘာဖြစ်ကြုံမိဂံရောက်တယ်ဆိုတာခင်ဗျားတို့ကဒိဋ္ဌိရှင်လို့ဟိုပုဂ္ဂိုလ်ကတော့ဖြစ်ပြနေတဲ့နေရာအရှင်ခဲအမြင်ဆိုတာတပည့်တော်ရှင်နာပါတယ်တဲ့အကိဝိသရာတို့တော့ဒီမြင်တဲ့ပုဂ္ဂိုလ်ပဲမြင်တော့ဘာကျေးဇူးရှိဆုံးမေးရတယ်သနာမနာဒိဋ္ဌိစိတ်ကကျေးဇူးရှိတယ်လို့ခင်ဗျားဆေလိုက်သနာမနာဒိဋ္ဌိစိတ်တော်ကိုဖယ်သွားဖြစ်ကြုံဆိုတော့ဥပအောင်ဒါဗာဒိဋ္ဌိနဲ့မေးမဖြစ်တော့ဘူးလားလို့မေးရတာဥစ္စေကလည်းမေးလိုက်။အဲ့ဒီလိုဒီဒိဋ္ဌိမပြုဆိုင်နေကြီးမေးနေတော့ငင်းပြိဿမှုကနားလည်အောင်လို့ဘောမဟုတ်ပြိဿမှုကနားလည်လို့ဆရာကြီးပြောပြီးဒီကလာမင်းသိအောင်ဓမ္မနိဗ္ဗာန်သဘောကျ။သဘောကျ။ဒါပြင်နိဗ္ဗာန်သဘောကျလို့ရေးရတယ်ဓမ္မလို့ဘာပြုမှသဘောကျမလို့ဒိဋ္ဌိပြုမှပြိဿကမှုကသဘောကျမှဆိုတဲ့ဒိဋ္ဌိကရှင်းမလား။သဘောပါကြဘုရားဓမ္မရူကံနဲ့ဘုရားကအရှင်ဘုရားတဲ့အခုဒီပြိဿဘုရားနားလည်တဲ့ဆရာရှောင်းကိုပင်ညာနဲ့လည်းမရဘူးကွာဘုရားဓမ္မကမိဘကိုကိုပင်ညာနဲ့လည်းမရဘူးလေနော်ဒါဖြင့်ပညာမရှိရင်တော့ဒီကဒါဖြင့်ပြိဿဘုရားနားလည်အောင်လို့ဘုရားဆရာဘုန်းကြီးပြောတာလည်းခင်ဗျားတို့နားလည်လေဘုရား။ဒါကြောင့်ပရိစ္ဆေမုပ္ပါလည်းတားလည်ပါပြီဆိုတော့ပရိစ္ဆေမုပ္ပါထုတ်တာပါခေါ်ရမယ်။ပရိစ္ဆေမုပ္ပါဖြစ်နေဒုက္ခသစ္စာ။ပရိစ္ဆေမုပ္ပါထုတ်ရင်ခဲတာဖြင့်ဝေဒနာလေးရှိလိုက်ဒုက္ခဝေဒနာလေးရှိလိုက်တာပေါ့ခန္ဓာရန်ကောင်းတဲ့ဝေဒနာလေးကိုဖြစ်ပြီးတဲ့လေရှိလိုက်တော့ဖြစ်ပြကအနိစ္စရှိတာကနောက်ကပါထုတ်တော့တဏှာထုတ်တယ်ဆိုကြပါလို့တဏှာနိရောဓနိဗ္ဗာန်မဖြစ်ဘူး။ဥပါဒနာနိရောဓနိဗ္ဗာန်ဇာတိနိရောဓအကုန်နိဗ္ဗာန်ဖြစ်နေတော့ဒကာဓမ္မတွေနိဗ္ဗာန်ကရှိတော်လို့လားဖြစ်ဖြစ်ရှိရတဲ့အလုံးလား။အကောင်းကျင်တော့ကောင်းပါသူမရှိတော့မရဘူး။သဘောပါကြ။ဒါပြန်ဘုန်းကြီးတို့ဒကာဓမ္မတွေဒီဒကာဓမ္မတို့အားလုံးဖြစ်ဖြစ်အလုံးလုံးကနိဗ္ဗာန်ရအောင်။ဖြစ်ဖြစ်လုံးလို့ရဲ့အိမ်ကမရဘူးဆိုတော့ပြေကြလို့ဒါနဲ့ဘုံနာကသူညံလုံးပါပြီဆိုတော့မိဘကသူသဘောကျဘုံနာသဘောမကျဘူးဒီဃာရမတွေကတော့ဃာရမနာဒိဋ္ဌိဆုံးတဲ့ပုဂ္ဂိုလ်ကဘယ်သွားလို့မေးတော့ဘုန်းကြီးကဖြေနေရဒီဃာရမတွေဃာရမနာဒိဋ္ဌိဆိုရင်ဒုက္ခဆုံးတာပေါ့ဗျာဒုက္ခဆုံးတာပါကုန်မယ်အဲဒီတော့သဘောကျတယ်ဒိဋ္ဌိဆုံးတဲ့ပုဂ္ဂိုလ်မို့ဘုံနာကဒိဋ္ဌိဆုံးတဲ့ပုဂ္ဂိုလ်မို့လို့သဘောကိုမကျဘူးပြင်းရဒါပြန်ဒကာဓမ္မတို့တရားပွဲမှာသတ္တရာဥစေရပြုတ်အောင်ဖြစ်ပြမြင်မှပြုတ်တယ်သတ္တရာဥစေရပြုတ်တယ်ဒီဖြစ်ပြမြင်ပါထုတ်မယ်သနာမနာဒိဋ္ဌိရှင်မယံစေရမရဘူးဖြစ်ပြမြင်ပါထုတ်မယ်သနာမနာဒိဋ္ဌိရှုတဲ့ပုဂ္ဂိုလ်ဘယ်လိုလုပ်မေးရင်မနဲ့ဖြေကြမယ်ဒီဒကာဓမ္မတွေအနိစ္စံသွားတယ်ဟုတ်ဘူးကဘယ်ကောင်းမှန်းကိုမသိဘူးသဘောပါလားဒါပြန်ဒကာဓမ္မကဒီတရားကမဆုံးဘူးနိုင်ရရှိနေတယ်နော်ဒါကြောင့်ခင်ဗျားတို့ဒီ
ဖြစ်ပြအဆုံးဟာဥမာရခြေတိုင်းကဖြစ်ပြနောက်ပိုင်းကမဲတပည့်ကသုဒ္ဓရမုရိယသစ္စာချုပ်တာကနိရောဓသစ္စာဒါပြန်ဝေဒနာလေးတစ်ခုရှိပြီဒုက္ခဝေဒနာလေးပေါ်လာရင်ခန္ဓာကိုယ်ကလိုက်ရှိလာဖြစ်ပြင်းပြဘူးလားဖြစ်ပြင်းရှိလိုက်ကြတာကဘာရှင်းသွားလဲသက္ကောစီကရှင်းသွားပြီရှင်းသွားတော့ဖြစ်ပြကဖြစ်ပြဟုတ်လားရှိလာဒီမှာကဘုရားသာကလုံးမေးရင်မနဲ့ဖြေကြအေးကနမလေးဒီကသစ္စာကရောပြေသွားမသိသေးဘူးလားဒါဖြင့်မင်းနောက်ကနေပြီးကနာဥပါဒလာနေလေအဲ့ဒါကမှုရိယသစ္စာသေးတာဖြစ်သေးဘူးလားဒါဖြင့်ကနာဥပါဒနာကံလေးထုတ်သွားတော့ဇာတိဗရာမရဏတွေရောလာနေလေအဲ့ဒါကသစ္စာဆုံးဒါဖြင့်ဒီကတော့ဖြစ်ပြကဒုက္ခသစ္စာရှိတာကသေးတာကဒိဋ္ဌိနဲ့ကကနာမာရတွေအကုန်သေးတာဒီဒိဋ္ဌိသေးလို့ဓာတိကရမဏချုပ်တော့ရောက်ဒိဋ္ဌိသေးမှနိဗ္ဗာန်ရောက်သည်ရှင်းရလားဒါရင်လေးရှင်းတော့ပါဦး